မင်္ဂလာပါဒီနေ့မတ်လ19ရက်နေ့ကျွန်တော်ရဲ့မင်းပိုင် live show လေးစပါပြီအားလုံးမင်္ဂလာပါမင်္ဂလာပါဒီနေ့မတ်လ19ရက်နေ့ပါကျွန်တော်ရဲ့မင်းပိုင် live show လေးစပါပြီအားလုံးမင်္ဂလာပါ အားလုံးမင်္ဂလာပါအမနီကတော့ fundraising ပွဲမှာရုပ်ရှင်ပွဲပေါ့နော်တရဒါကိုပေါ့ရဲ့ရောင်းနီလာရလမ်းရုပ်ရှင်ပွဲသူက documentary လို့ရိုက်ထားတာပါမင်းသားကသူ့ပါပဲဒီကသူ့ပါပဲဇလန်ပြောသူလို့ပြောပြီးတော့ရုပ်ရှင်ကိုတင်ဆက်သွားတာဒီ documentary ပုံစံမျိုးရိုက်သွားတာပါမှတ်တမ်းရုပ်ရှင်ပုံစံမျိုးပါအဲ့တော့သူကပင်တိုင်းပြောတဲ့လူပုံစံနဲ့ဇလံပြောပြတဲ့ပုံစံနဲ့ဒီဗီဒီယိုရိုက်ခွင့်ရိုက်ွက်တွေပေါ့စမ်းစစ်ပေါ့နော်ဒီကိုဆက်ဆက်ပြီးတော့ဖန်တီးထားတာပါအဲ့တော့ဒီ new dollar ရေမစခင်အချိန်ကသူ့ရဲ့လက်ရှိအနေအထားဒီကိုအကြံပြင်းလေးပြရတယ်ပြီးတော့အာနာသိမ့်မှုဖြစ်တယ်အဲ့ဒီဖြစ်စဉ်မှာပါခဲ့တဲ့ဒီလှုပ်ရှားမှုတွေကိုပြရတယ်အဲ့ကနေမှသူ့ရဲ့ဒါပြည်တွင်းမှာတန်းနိုင်ဆုံးနေရမယ့်အနေအထားများကိုပြသွားတယ်နောက်ဆုံးနေလို့မရတဲ့အခါမှာသူ့ရဲ့ဒါလွမြောက်နေမြေလို့ခေါ်တယ်ဒုတိယနိုင်ငံလို့ခေါ်တယ်လွမြောက်နေမြေကိုသွားတဲ့အကြောင်းလေးပြတယ်ပြီးတော့လွမြောက်နေပြီးရပြီးတဲ့အချိန်မှာသူဒေါ်လာရေးမှာပါဝင်လှူရှာမှုတွေပြတယ်ဒီ channel ကိုတည်ထောင်တာတွေကိုပြောပါတယ်အဲ့တော့နောက်ဆုံးကတော့ဒီဆုံးထိသွားနောက်ပြန်မလှည့်ကြည့်ပဲတောက်လျှောက်အရှိကိုပဲဆက်သွားမယ်နောက်ပြန်လှည့်မကြည့်ကြည့်ပေါ့လမ်းဆုံးတီရှောင်းမယ်ပေါ့ရေကျက်ပန်းတဲ့ရောက်တဲ့တီရှောင်းမယ်ဆိုတဲ့ပုံစံလေးကိုပြသသွားတာသူပရိသတ်ကိုပေးခြင်းတဲ့ message ကိုပရိသတ်ကရပါတယ်အဲ့ဒါကဒီတင်ဆက်တဲ့အမှုပညာရှင်ရဲ့တင်ဆက်တဲ့အမှုပညာရှင်ရဲ့ဒါလာပါတယ်ဒါတင်ဆက်မှုလို့ပဲပြောအောင်ပါအဲ့တော့နေကြပါလေဝန်နေရတော့ဘာကြောင့်ဝန်နေသလဲအနာကတော့ကြီးရှိသူရဲ့လူသားဆံမှုနဲ့ပဲဆိုင်မယ်လို့ထင်တယ်ဘာကြောင့်ဝမ်းနေမြည်ကြရတယ်လေပေါ့နော်ဒီတော်လိုင်းကြီးမှာအခုလိုရုပ်ကံလှူရှားမှုမှာပြပြနေတဲ့ပေါဝင်နေတဲ့လူတယောက်ရဲ့ဘဝကိုစဉ်းစားမိပြီးတဲ့အခါမှာဝမ်းနေရပေါ့သူကမိသားစုစဆန်းရိုက်ပြပါလားအဲ့တော့လူတိုင်းကမိသားစုရှိတယ်လူတိုင်းမှာညီကောင်မောင်နှမရှိတယ်လူတိုင်းမှာအိမ်နောက်ဘက်တွေရှိတယ်လူတိုင်းမှာသားသမီးတွေရှိတယ်လူတိုင်းမှာဘဝတွေရှိတယ်အဲ့ဒီဘဝတွေကိုသူကပြည့်သက်ကိုထင်ဟပ်စေအောင်ပေးနိုင်တယ်
ဟိုကျွမ်းကျင်တဲ့အမှုပညာရှင်တစ်ယောက်ဖြစ်တဲ့အတွက်ဒီရိုက်ခွင်းရိုက်ွက်တွေကထိထိမိမိနဲ့အပိုလိုမရှိပဲဟိုဒီတယ်လီဖုန်းလေးနဲ့လိုက်ထားတာကိုဆက်ဆက်ပြီးတော့ဖြစ်အောင်လုပ်ထားတာအရေးကြီးဆုံးတစ်ချက်ကသူ့ရဲ့ဒီပညာအမှုပညာခေါ်မှာပေါ့နော်ဟိုပြသတဲ့ဇဝင်ကန်းဒီမှာမလူလားအပယ်နဲ့ဒီ revolution လို့ခေါ်တာပေါ့နော်မသိအောင်သူရိုက်ပြနိုင်တယ်ပြောချင်တာကနေရာတွေနေရာတွေပေါ့ဒီနေရာတွေကိုသူပတ်သက်ခဲ့တဲ့လူတွေအားလုံးအတွက်ပါဒါသူကလျှို့ဝှက်ပေးထားပြီးတော့ပြလဲပြဖို့ပြမယ်ဒါပေမဲ့တခြားလူလည်းမထိခိုက်အောင်လှလှပပရိုက်ွက်တွေလေးနဲ့ရိုက်သွားတာဟိုကျွန်တော်တို့ဆိုရင်တော့ဒါရေရိုးရိုက်ရင်တော့ဘသူပါလို့ပါမှန်းမသိကိုပေးနာမှာဘသူပါလို့ပါဒီလှကျင်တာပဲသိတယ်ရိုက်ချင်တာပဲသိတယ်သူကအဲ့လိုမဟုတ်ဘူးဟိုကင်မရာအန်ဂယ်ကင်မရာရှူတောက်တွေယူသွားတာတွေကဒီအခုလိုအနေထားမှာပညာရှင်ဆန်နေပညာရှင်ဆန်နေဒါတော့တစ်ဖက်ကဒါတွေရသွားရင်ဒါကြည့်အောင်မှာပေါ့နော်သူတို့ပေါ်အောင်မှာပေါ့ตัวดี reality facts ဖြစ်တယ်ဒီဒီဖြစ်ရမှန်ဖြစ်တဲ့အတွက်ဒါစိတ်ကူးယင်ပြီးရိုက်ထားတဲ့ရုပ်ရှင်မဟုတ်ဘူးစိတ်ကူးယင်ပြီးရိုက်ထားတဲ့ရုပ်ရှင်မဟုတ်တဲ့အတွက် तू तू ဖြစ်ခဲ့တဲ့ဖြတ်တန်းခဲ့တဲ့ဒီဖြစ်ရမှန်နေရာဒီမှာဒီတစ်ဖက်ကရန်သူဘက်ကလိုက်လံပေါ်ထုတ်ပြီးအေးအေးယူမှုတွေမလိုလားအပ်တဲ့လူထိခိုက်နေနိုင်မှုတွေမရှိရလျောက်ကင်မရာအန်ဂယ်ကို तू ပေးခြင်းတဲ့ message ကိုပဲအဓိကပေးသွားတာဒါနဲ့လှလှပပဝဝေးဆဆရိုက်ပြလို့ရတယ်။ရုပ်ရှင်ဆိုရင်တော့ရိုက်ပြလို့ရတယ်။ရုပ်ရှင်အနေနဲ့ဟိုဖြစ်ရမှန်ဇလန်တခုကိုရုပ်ရှင်အနေနဲ့ဖန်တီးပြီးတော့ဝဝေးဆဆရိုက်ပြရင်တော့ပို့ပြီးတော့ရင်ခုန်ဖို့ကောင်းမယ်။ပို့ပြီးတော့လျှို့ဝှက်သေးဖို့ဖြစ်မယ်။အဲ့ဒါကြရင်တော့သူက revolution တွေ use ဆိုင်ဆရာမလို့နေရာတွေဒေတာတွေပေါ်ပြပြီးတော့ယူလို့ရတယ်။အခုဟာကသူ့ရဲ့တကယ်ဖြစ်ရဖြစ်တဲ့အတွင်းသူနဲ့ပတ်သက်ခဲ့တဲ့နေရာတွေအားလုံးကိုလေအကာအကွယ်ပေးဖို့သူ့မှာတာဝန်ရှိတယ်ဒါရိုက်တာတယောက်အနေနဲ့တာဝန်ရှိတာဖြစ်တဲ့အတွက်သူကင်မရာအယူအဆတွေအလွန်အမှန်ကောင်းတယ်ဒါတော့နည်းနည်းပါးပါးပါမှာပေါ့နော်တန်နိုင်ဆုံးသူလျှို့ဝှက်ထားပါတယ်သူပေးခြင်းနဲ့အဓိက message ကရောင်နီပေါ်လာတော့မှာအဲ့တော့ရောင်နီကိုသူကပေါ်ကျူးသွားတာအမောင်တို့ကိုဖြတ်တန်းပြီးတဲ့ချိန်မှာရောင်နီပေါ်လာမှာဖြစ်တဲ့အတွက်ဒီရောင်နီကအဲ့ဒီပေါ်လာတဲ့ရောင်နီအတိုင်းပဲငါတို့ဒီအဆုံးထိနောက်မဆုတ်ပဲဆက်ရှောင်းမယ်ဆိုတဲ့သတင်းစကားကိုပြီးတယ်အဲ့ဒီမှာယသခံစားရတယ်ဝန်နေဝန်သာယသပီတိဖြစ်တဲ့ယသဒီစိတ်ခွန်အားကိုပြီးတဲ့ယသစိတ်နှံမှုကိုပြီးတဲ့ယသအရတော်လိုက်ဘက်မှာဒီလိုဘက်တော်သားတွေအများကြီးရှိပေးသေးပါတယ်ဆိုတော့ encourage ရည်ရည်မှုကိုပေးတဲ့ယတ္တာတွေအများကြီးခံစားရတယ်။နမိသားစုရဲ့တန်ရောစဉ်ကိုလည်းခံစားရတယ်။အဲ့ဒီထဲမှာအရေးကြီးဆုံးအချက်ကဒီနေရာမှာငါသာဆိုရင်ဆိုတဲ့စိတ်နဲ့စဉ်းစားလိုက်ရင်အလုံးအမတန်ခံစားရတယ်မမိသာဆိုရင်ဆိုတဲ့စိတ်နဲ့စဉ်းစားပြီးလိုက်အလုံးခံစားရပြီတော်လာယေရှုတော်ကကြည်ပြန်တော်လေဒီလိုရဲရင်တဲ့လူတွေကြောင့်ငါတို့ရဲ့အမှန်တရားကြီးကအောင်ပွဲတစ်ခုကိုရတော့မယ်ဆိုတာကိုလေဝမ်းသာပီတိဖြစ်ရတဲ့ယတာကိုလည်းခံစားရဒီလိုလူတွေဒီလိုရဲရင်တဲ့လူတွေဒီလိုပိတ်ဆက်နေတဲ့လူတွေငါတို့တော်နေဦးတော်လာရေးမှာအမှန်တကယ်ရှိနေပါလားဒါဒီစိတ်ကူးရင်ဒန္တာကြီးတွေကပုံပြတဲ့ပုံမဟုတ်ပဲယနေ့27ရာစုကဘာကြီးမှာရှိပါသေးလားဆိုတဲ့အတွေးကိုလည်းရပြီးကြည်နူးမှုကိုလည်းဖြစ်စေတယ်အဲ့ဒီတည်းမှာပိုးပြီးတော့ဖြစ်စီတဲ့အရာကအားကြမှုကိုဖြစ်စီတာ
အဲ့ဒီထဲမှာမှသင်ငယ်မှုကိုလည်းတစ်ပိုင်းနဲ့ခံစားရတယ်သူလောက်ငါမလုပ်နိုင်ပါလားဆိုတဲ့သင်ငယ်မှုအဲ့တော့ဒီရုပ်ရှင်ကားဟာရင်ပတ်နဲ့ခံစားရင်အလွန်အတန်ခံစားလို့ရတဲ့ရုပ်ရှင်ကားတကားပါမြူဒေါ်လာရေးမှာပါဝင်နေကြတော့ရွေးပေါင်းစုံမှာရှိတဲ့ညီကောင်မောင်နှမအားလုံးကိုစားပေါ်ပြပေးနေတဲ့အောင်ကိုစားပြုနေတဲ့အောင်ကိုစားပြုမှုကိုလည်းခံစားရတယ်အဲ့လိုကားကိုကြည့်ရင်လည်းကျွန်တော်ရင်ထဲမှာခေါင်းထဲမှာပေါ်လာတဲ့အချက်တစ်ချက်ရှိတယ်ကျွန်တော်မလေးကမျက်ရည်ကျတယ်တစ်ချက်လုံးမျက်ရည်ကျတယ်မျက်ရည်တွေခိုးတုပ်နေရတာတော်သေးတာပေါ့မိမိတ်ထားလို့ဘေးကလူတွေကတော့ပြရလူတွေကတော့ဒီမှာပေါ့နော်မိအမှောင်ချတာလို့တစ်ချိန်လုံးမျက်ရည်ကျတယ်မျက်ရည်မထိနိုင်အဲ့မှာရင်ထဲမှာပေါ်လာတဲ့အထွေထွေကဖြတ်ကနေပေါ်လာတဲ့အထွေထစားဘယ်လောက်ထိတောင်ကျွန်တော်တို့ဒီတန်ဖိုးတစ်ခုကိုပေးစနေရလဲပထမလူအသက်ဒီဒုတိယငွေကြီးတတိယလူတွေရဲ့ဘဝတွေမိသားစုတွေရဲ့ဘဝတွေစရုပ်ထလူတွေရဲ့ဂုဏ်သိက္ခာတွေအောင်မြင်နေတဲ့အမှုပညာရှင်တယောက်နဲ့ဘဝမှာပြည့်စုံနေတဲ့မိသားစုဘဝတစ်ခုကနေရုပ်ကြီးအပြောင်းလဲဖြစ်သွားတဲ့ဘဝတစ်ခုကိုကွက်ကွက်ကွင်းကွင်းပြသပေးသွားတယ်အဲ့တော့ဒရိုက်တာကိုပေါ့လူပဲမြူတော်လာရေးမှာမိသားစုဘဝတွေနဲ့ပျော်ရွှင်နေတဲ့ဘဝတွေကိုရင်ဆိုင်ခဲ့ရတဲ့မြောင်များစွာရှိနေတာကိုလေကိုစားပြုဖော်ကျူးပေးသွားတာကိုဝမ်းသာပီတိဖြစ်ရတယ်လို့ဝမ်းနေပတ်လည်လည်ဖြစ်ရတယ်အားကြမှုကိုဖြစ်စေတယ်လို့သင်ငယ်မှုကိုလည်းတခါတည်းခံစားရတယ်ကိုကိုကိုတိတ်ငယ်သွားတာငါတို့သူ့လောက်မလုပ်နိုင်ပါလားငါတို့လွတ်လပ်တဲ့နိုင်ငံကြီးမှာလွတ်လပ်တဲ့တိုက်တာကြီးတွေမှာအခုလိုကားကြီးတွေပေါ်မှာအခုလိုအနှွေးတဲ့လုံလုံကျုံကျုံတွေနဲ့နေရတဲ့ဘဝပြည်ပြည်စုံစုံစားနေရတဲ့ဘဝကနေငါတို့အခုပြောနေတာဒီငါတို့အခုထိုင်နေတာတွေကသူတို့နဲ့နှိုင်းရှင်လိုက်ရင်အလွန်တန်သေးငယ်တဲ့နှိုင်းရှင်လို့မရတဲ့အာထုံမှုတစ်ခုဆိုပြီးကိုကိုကိုသိငယ်သွားစေတယ်တပြိုင်တည်းမှာအားကြတဲ့စိတ်တွေတပွားပွားပေါ်လာတပြိုင်တည်းမှာဂုဏ်ယူခြင်းနဲ့စိတ်တွေလက်ကုပ်တီးပေးခြင်းနဲ့စိတ်တွေကူညီညီကြတဲ့စိတ်တွေတပွားပွားပေါ်စီတယ်အပျော်ကြည့်ရုပ်ရှင်မဟုတ်ပဲရင်ပတ်နဲ့တကယ်ခံစားပြီးမြန်မာနိုင်ငံမှာရှိသောနိုင်ငံသူနိုင်ငံသားများရဲ့ဘဝကိုတကယ်ကိုထင်ဟပ်စေတဲ့ရုပ်ရှင်ကပါကျွန်တော်ဒီလိုပဲပေါ်ကြည့်ပြရစေအပြောအပါဟီးဟာတွေရုပ်ရှင်မဟုတ်ဘူးအဲ့တော့လူအသက်တွေ3000ကျော်ပြီးဆက်ထားပြီဒါဒီစင်းရရပြောတော့နော်စင်းမရှိတာတွေအများကြီးရှိဦးမယ်တခါတော်လိုင်းရဲ့ညီကိုတို့တွေကိုဘက်မှာလည်းအများကြီးကြဆုံထားပြီးသားထောင်ထဲကြီးရှိမှာပဲအမကောင်းရင်တောင်းနဲ့ကြည်တောင်ရှိနိုင်တယ်။သူနည်းကောင်သူတို့ဘက်မှာလည်းရှိမှာပဲ။ထောင်းနဲ့ကြည်ရှိနိုင်တယ်။တောင်းနဲ့ကြည်ရှိနိုင်တယ်။အဲ့တော့ตายာနေတဲ့ဒီကျွန်တော်တို့ရဲ့နိုင်ငံတော်ကြီးကိုဒီအာနာသိမ့်လိုက်တဲ့လူတစုရဲ့လှုပ်ရက်ကြောင့်အလွန်တန်ဖိုးရှိတော်ကိုယ့်အသက်သမျှတန်ဖိုးရှိတော်လူအသက်ပေါင်းပေါင်းနဲ့ကြည်
လူမျိုးကြပြီးသွားပြီပိဆက်ပြီးသွားပြီပေါင်းနဲ့ခြေတော်လူတွေတိကြိုက်တယ်ဟာရပြီးသွားပြီပေါင်းနဲ့ခြေတော်သူတွေဂုံသိက္ခာမဲ့စွာအသက်ပြတ်ခံလိုက်ရပြီဂုံသိက္ခာမဲ့စွာညီကိုများခင်ဗျာလူတိုင်းမှာမိသားစုရှိတယ်လူတိုင်းနာကျင်တတ်တယ်လူတိုင်းမိမိရဲ့ဘဝနောက်ဆုံးချိန်ကိုမိသားစုနဲ့အတူတူနေကျင်တယ်အဲ့လိုမိမိကွယ်လွန်သွားပြီးတဲ့ချိန်မှာဂုံသိက္ခာရှိရှိမိသားစုနဲ့အတူရိုးရာဒလိများဘာသာတရားထုံးစံများအရာမြုံနံတကြိုကိုသိက္ခာရှိရှိမြုံနံတကြိုကျင်ကြတာဒါကြောင့်အမေရိကန်နိုင်ငံမှာရှိတဲ့အမေရိကန်စစ်တပ်ဟာတကဘာလုံးမှာရှိတဲ့သူရဲ့တပ်တော်သားတွေကြဆုံသွားပြီးအလောင်းကိုမရရအောင်ပြန်သေးတာဒါကြောင့်ဗီယက်နမ်နိုင်ငံမှာကြဆုံခဲ့တဲ့အလောင်းတွေဒီကြံခဲ့တဲ့ဟာတွေကိုအယိုးပြတွေအစားလိုက်လံရှာဖွေပြီးယနေ့ထိအမေရိကန်နိုင်ငံကပြန်လည်တည်ယူနေတော့မယ်။ဘာဖြစ်လို့လဲ?မိသားစုရှိတယ်။ဂုံသိက္ခာရှိတယ်။အခုကြတော့ကျွန်တော်တို့မှာဂုံသိက္ခာမဲ့စွာနဲ့သက်ပြခံရတယ်အပိုင်ပိုင်အတိတ်ဖြစ်နေကြရတယ်အလောမတကြီးမာတဲ့ပိစံမှုကြီးပဲဒါလီကဖြစ်တင်သလားလို့မေးရင်ရှောင်ရှားလို့ရသလားလို့မေးရင်ရှောင်ရှားလို့ရတယ်ဒီနေရာမှာတချို့တွေကအငင်းပွားတယ်ဟာမင်းတို့အခုရလိုက်ရင်ရှောင်ရှားလို့ရတာပေါ့အဲ့ဒါကတော့တပတ်သက်ကြီးပြောတာလေပူတင်ပြောတယ်လို့ပေါ့ယူကရိန်းကသူ့လောက်ဝင်လိုက်ရင်သူ့နိုင်ငံဒီလက်ခံလိုက်ရင်ပြီးသွားမယ်ဆိုတာမျိုးလို့ကြီးတာပတ်သက်ကြီးပြောတာငကူတဲကပူတင်လာမတိုက်ရင်ဒီပြဿနာမကြဘူးထွေးရကောင်းပဲငကူတဲကအာဏာမသိရင်ငကူတဲကအခုလိုသွေးမစားနေရင်အခုလိုရဲရဲဆဲဆဲမလုပ်ရင်ပြဿနာပြီးသွားမှာအဲ့တော့ရဲရဲဆဲဆဲလှုပ်ထားပြီးအခုကြမှလာပြီးတော့မင်းတို့တွေလှုပ်လို့ဖြစ်ရတာအဲ့ဒီလှုပ်တဲ့လူတွေပြောတဲ့အတိုင်းငင်းငင်းချမ်းငင်းချမ်းကြီးယူလိုက်ပါလား NCA ထိုးလိုက်ပါလားသူတို့ပြောရရွေးကောက်ပွဲကိုကျင်းပပြီသူတို့လက်အောက်ကိုအုပ်ချုပ်ခံလိုက်ပါလားဆိုတဲ့စကားကတော့လုံးဝလက်မခံနိုင်ဘူးလုံးဝပေးချတာအဲ့တော့လူသက်တွေအများကြီးပြစ်ဆက်ရတယ်အိုးအိမ်ပေါင်း6000ခွဲမိရှုခံပြက်စီးခံရတယ်တဆင်းရရပေါ့နော်တိတ်နေချီလည်းဖြစ်နေတယ်လူတက်တသမာ6တန်းပြီးလွားနေရတယ်။နေစရာအိမ်မရှိတော့ဘူး။စက္ကူတသမာ6တန်းသောပြည်သူတွေ Food Insecurity လို့ခေါ်တယ်။အစားနဲ့ရက်ခါမလုံလောက်တော့ဘူး။အစားအသောက်တွေပူပြန်နေရပြီ။ချမ်းသာဖို့မဟုတ်ဘူးနော်။တယ်လီဖုန်းပို့ဖို့မဟုတ်ဘူးနော်။ဗုဒ္ဓဂါယာသွားဖို့ဖျားဘူးထွက်ဖို့ဘန်ကောက်ကို shopping ထွက်ဖို့မဟုတ်ဘူးနော်။နေသူတွေကသူတို့စားဖို့နေရေးအတွက်ပူပန်နေရတယ်။အဲ့တော့လူတစုတော်လူတွေက Facebook မှာ TikTok လေးတွေဆော့စီးပွားရေးတွေလုပ်ခဏတော့အမှုပညာရှင်တွေနဲ့ကြော်ညာတွေရိုက်ရုပ်ရှင်တွေပြတကြံပွဲတွေလုပ်ယူနေအပေါ်ရန်အေဂျင်တွေကမဟုတ်ဘူးတော့စက္ကွန်တသမ6တန်းသောပြည်သူများဟာအသင်တို့ကဲ့သို့ပြီးသားစုရှိတယ်အသင်တို့ကဲ့သို့ပဲသမင်းနှမ်းမှန်အောင်စားဖို့ပြအခက်အခဲရှိနေပြီတက်တသမ6တန်းတော့ပြည်သူတွေကပိုးဆိုးသွားပြီစက္ကူတသမ6တန်းကိုကိုအိမ်နဲ့နေပြီးတော့ပူနေရဟိုတက်တသမ6တန်းကကြတော့အိမ်လည်းမရှိတော့ဘူးချက်စားစရာလည်းမရှိတော့ဘူးသူများကြွေးရမယ်စားရမယ်ဘဝရောက်သွားမနေ့ကပဲတွေ့လိုက်ပါတယ်စန္ဒပြည်ကို2500စီတပိတ်သာ9500စောင်းတထည်1000သုံးခုလုံးပေါင်းလူရင်2000နဲ့အလူတွေခံနေကြရတယ်ဘယ်သူတွေလဲစကိုင်းမှာကြီးတဲ့စစ်ပီးရှောင်းများတွေ့စန္ဒပြည်ကို2500စန္ဒိတ်စီတပိတ်တာစီတပုံးကိုလားတပိတ်တာကို9500လို့ပြောတယ်1000ပြီးတော့စောင်းတထည်ချမ်းတော်စောင်းတထည်1000သုံးခုပေါင်းဆိုရင်2000ဘလူကန်နေပေါ်နေတော့စန္ဒပြည်စီတပုံးစောင်းတထည်ဟာဘလောက်တမင်းစားပါလေအဲ့ဒါတော့1000ကျက်ရှိတယ်
လူတက်တဲ့မှာ6တန်းဆိုရင်တန်းပေါင်း 26,000 ရှိတယ်ဟင်ပဲကတော့မကောက်ဘူးတန်းနှစ်ပေါင်းရော6ကွာ6ကသတောင်းသတောင်းနှစ်ထောင်တန်းပေါင်း3000နဲ့တထောင်ရှိတယ်အဲ့တော့အဲ့မြန်မာငွေတန်းပေါင်း3,200ကဘာရမှာလဲစောင့်တထဲစီတဘိုးစီတပိတ်သာစံတပြီပဲရမှာလေစီတပိတ်သာလူကြီးမင်းများတွက်ကြည့်ပါဦးဘလောက်တိတောင်ကျွန်တော်တို့ပတ်စံနေလိုနေလဲဆိုတာဘလောက်ပတ်စံလေလိုနေတဲ့အချိန်မှာဒီဘာမဟုတ်တဲ့ဒီနှပဲတပြားတွေလူနေပါတယ်ဆိုပြောနေကြတာတကယ်လိုနေတာစီစံနေနှခမ်းနေဒီလက်နက်တွေခဏမေ့ထားအောင်တော်လိုက်အဲ့ဒါကြောင့်ကြံ့ကြာနေတာကျွန်တော်စဉ်းစားကြည့်တာဘလို့ဓာကြီးကိုကြော်လွှားမှန်းတော့စဉ်းစားတော့ခက်နေပြီမြန်မာဝင်နှစ်တောင်ကဲဆောင်ဖို့ဖယ်လိုက်ပါဦးအစားတော့တတောင်းပါလေနှစ်တောင်အဖေနေရစားမယ်ဒီကြီးမင်းများဖယ်နေရစားမယ်တခြားစဉ်းစားကြည့်ပါကျွန်တော်တစ်ချိန်တော့ထောက်ပြခဲ့ဘူးတယ်ဒီရိုးဂျာဒီတတန်းကိုမောင်းထုတ်လိုက်တာ6သိန်းကိုမောင်းထုတ်လိုက်လွယ်လွယ်လေးဒါပေမဲ့အဲ့လူတွေကိုဘယ်လိုကျွေးမလဲသူကသူရှာစားလို့ရနေတဲ့လူတွေလေตัวตัวยัดติลงยาเนี่ยดูบดุกบ้าเยี่ยจุยาพี่เนเนปัสสันนี่ล่ะผ่องนี่จ้าอกุละตุ่ยเปลี่ยนมามาผิดพี่ติตะตะมา6ตันเกะตะท้องเนี่ยไปทาเอามั้ยซันตะเบิดซันตะบีซีตะเบิดตาตะท้องซันตะบีมิดาซุ4รอบคลี2รอบลูกจี2รอบเป็นเนี่ยซามเป็นเนี่ยซามเลยลูกจีนเนี่ยตะบู้กู2รอบซามตะตะนัดเป็นเนาะ2บู้ဆိုရင်4รอบซามญาติเนี่ย4บู้ตะแยกกู4บู้กูโอ้ไม่เยอะဆိုရင်ตะบี้กูมาเนี่ยเป็นซามสีตะใบตาก็รอฉวยตาซ้ายเนาะตะบัดรอบซาไหนเนี่ยตะละลองเลยซาเลยเอ้อไอ้ดิหลูดิเยตะเนตาหลูเตตะมา6ตันဆိုရင်3ပေါင်း16,000ကျွန်တော်တို့ไอ้လောက်ပတ်စံရှာနိုင်လို့လားไอ้ดิด้วยตะเยษาด้วยกูเป็นเจ็ดดูดาบิบิမင်းစီအမေကုန်းနဲ့အများကြီးရှိတယ်ဘလောက်ထိကျွန်တော်တို့ဒါကိုပွားကြမလဲအဲ့တော့လူတွေကပြောကြတယ်ဒါကိုဘယ်သူတောင်းယူမလဲသက်ဆိုင်ရာယုံမိမျိုးဖားတွေတောင်းယူထားတဲ့အစိုးရတွေတိုင်းသားခေါင်းဆောင်တွေတောင်းယူရတာပေါ့တော့ပြည်သူကကွယ်ဖို့အတွက်သူတို့လုပ်နေတာဘာလို့မငေါတို့ထိုင်နေလို့မမရတာမနေ့က KNDF ပေါ့နော်ကရင်ပြည်နယ်ရဲ့ဥက္ကဋ္ဌကြီးခွန်ပေဒူးပြောသလိုသူတို့ကရင်ပြည်နယ်မှာအခုစစ်ပွဲတွေဖြစ်နေတာဖြစ်တဲ့တွေ့လက်နက်ခဲယမ်းတွေအကြီးကျယ်လိုအပ်နေတယ်ကြီးစံပေါ့ plus စစ်ဘေးရှောင်ကရင်ပြည်နယ်မှာတော့လူကြီးနှစ်သိန်းခွဲစစ်ဘေးရှောင်နေတာအမလေးနေတဲ့လူမဟုတ်ဘူးအဲ့တော့အကင်းဒီပြင်းနေမှာပဲလူကြီးနှစ်သိန်းခွဲဆိုရင်ပတ်စံဘလောက်လိုမှာလဲတွက်ကြည့်လေတတောင်းနေပဲတွက်တန်းဘလောက်လိုမလဲတန်းသသိန်းလောက်လိုမလဲဘယ်ရှာရမလဲไอ้ไอ้ตัวมีชูนี่ล่ะไอ้ที่ไอ้ตัวกูซีเมนต์แจ๊ะฉะพี่กูมีชูนี่ล่ะตรุบอกได้สวยตะจีสว่าอะห่าเว้ยอะห่ากูเผ็ดลีเป็ดลุเลยขอเลย
ရွေချက်ရှိရှိမျိုးရှိုးနေတာတနိုင်ငံလုံးရှိုးလို့ရတယ်တနိုင်ငံလုံးရှိုးပြမှာတနိုင်ငံလုံးအငတ်ထားပြမှာလူတွေကငတ်လာပြီဆိုတော်လိုင်းမလုံးနိုင်တော့ဘူးလေမြို့မှာရှိတဲ့ပြည်သူတွေအလုံးကပြည်လဲနေရင်မပြည်လဲတဲ့လူတွေကိုသွားဝိုင်းရောထပ်ပတ်ပါလေသွားဝိုင်းထောက်ပံ့ရင်တော်လိုင်းကြီးအတွန့်ရှိမယ်လေအဲ့တော့တော်လိုင်းကြီးအတွန့်မရှိပဲသူတို့နိုင်ဖို့အတွက်ဆိုရင်ရှိတဲ့လူအကုန်လုံးဒုက္ခရောက်အောင်မိရှို့ထားလိုက်ရင်အဲ့လူတွေကိုကြွေးဖို့ဘယ်သူကြွေးမှာအဲ့တော့မြို့ပေါ်မှာရှိတဲ့18.6တန်းပြည်သူကလေသူများကိုလှူဖို့နေတာသူတော်ထမင်းနဲ့မှအောင်မစားနိုင်ဘူးဒါဆိုဘယ်သူပေါ်မှာတာဝန်ကျသွားပြီလေပြည်လည်နေကြတော့လူကြီး4-5တန်းပေါ်မှာတာဝန်ရှိသွားပြီလေအမှုပညာရှင်တွေတာဝန်ရှိသွားပြီလေပြည်သူကြွေးတဲ့ထမင်းနဲ့ကမင်းရှင်လို့ပြောတဲ့ပြည်သူတွေအခုငတ်နေပြီပြောချင်တာကဒုက္ခရောက်နေဘယ်သူလဲလို့သူတို့ကြွေးရမှာမဟုတ်ဘူးလားပြည်သူတွေဝယ်စားတဲ့အတွက်စီးပွားရေးလုပ်ငန်းတွေဆင်ပြေနေတဲ့လူတွေသူတို့ကြွေးရမှာမဟုတ်ဘူးလားဒါကြောင့်ကျွန်တော်ကမိမောင်းထုတ်ပြခြင်းနဲ့လူသားဆန်သောလူသားများဖြစ်စေခြင်း ਨੇ အလုံးအတန်ဘောင်ခတ်ထားသောဘောင်ထဲမှာနေသောမိမိအတွက်ပဲကြည်တဲ့လူများမိမိအုပ်စုအတွက်ပဲကြည်တော်လူများမဖြစ်ဖို့ညီမောင်ထုတ်ပြနေတာလူကြတော့မယ်လူကြတော့မယ်အလူပေးခိုင်းတဲ့ရည်ရွယ်ချက်ကိုကဒုက္ခရောက်တဲ့လူတွေကိုကူညီဖို့ချိုးရသောစိတ်အသာပါပြောက်ဖို့လို့ပြောတော့ပေါ့လေကိုနိုင်ငံကိုဒေသကိုညီကိုမောင်နှမတွေအတွေ့ပေးခြင်းနဲ့စိတ်တွေတပွားပွားမပေါ်လာဘူးလားgiven တိတ်ဆိုတဲ့အနေအမှာကိုမရတဲ့အခါမှာအပြစ်ပဲထိုင်ပြောနေတယ်ကိုခွင့်ရေးဆုံးရှုံးနေတယ်ဟိုတာမရဘူးဒါမရဘူးပြောနေတယ်ဒါပေမဲ့အဲ့ဒီပြောနေတဲ့လူတွေကယနေ့ကြီးကြီးတဲ့ချမ်းသာနေကြတယ်အဲ့ဒီကြီးကြီးတဲ့ချမ်းသာပြီးဆိုင်နေပိုင်ကြတယ်ကွန်မြူနတီပိုင်ကြတယ်လုပ်ငန်းတွေပိုင်ကြတယ်မှတ်ပါတယ်သူတို့စူးစမ်းလို့ဖြစ်တာသူတို့စူးစမ်းလို့ဖြစ်တာသူတို့လှူကြတော့မယ်လူမဲ့ရာသီရောက်ပြီတကြံကာလဟာသူတို့ရဲ့အလှပေးရမယ့်ရာသီပဲလာမယ့်မတ်လ22ရက်နေ့မှာစပြီဧပြီ20ရက်နေ့မတိုင်ခင်မှာသူတို့ပြေးကြတော့မယ်အခုကျွန်တော်ထောက်ပြနေတယ်နိုင်ငံသားတယောက်ရဲ့တာဝန်မိဖွားရာနိုင်ငံရဲ့တာဝန်ကိုကြည့်ဖို့လိုအပ်တယ်ဘာမဆိုင်တဲ့ပလတ်ဆိုင်တွေကိုသွားနာနေကြတယ်ဘာမဆိုင်တဲ့စီးရားတွေကိုသွားနာနေကြတယ်ဘာမဆိုင်တဲ့သူများနိုင်ငံသားတွေကိုသွားနာနေကြတယ်အခုကိုယ်နိုင်ငံမှာတိတ္တသမ6တန်းသောပြည်သူတွေစားစရာမရှိဘူးနေစရာမရှိဘူးဒါနဲ့ကြီးမားတဲ့ဒုက္ခတွေပါလက်စတိုင်ဒုက္ခတွေတဲ့ပို့အန်ကြီးအန်ရရှိပို့ပြီးဒုက္ခရောက်နေတာပါလက်စတိုင်ဒုက္ခတွေကိုလှူဖို့တကဘာလုံးကဝိုင်းလူနေတယ်တကဘာလုံးကဝိုင်းလူကျွန်တော်တို့ရဲ့ဒုက္ခတွေဒီကိုနိုင်ငံမှာကိုမွေးတဲ့နိုင်ငံမှာတစ်ချိန်လုံးအပြစ်တွေထိုင်ပြောနေပြီးကြီးပွားချမ်းသာနေကြတော့ညီကိုများကိုနိုင်ငံမှာကိုညီကိုတွေကိုဆွေမျိုးသားချင်းတွေဒုက္ခရောက်နေတယ်
အဲ့ဒါဘယ်ကိုသွားလူကြအောင်လို့လဲအဲ့ဒါဒီအကဲဆမ်းမှုတကူပဲအဲ့ဒါဒီအကဲဖြတ်မှုတကူပဲအသင်တို့ရဲ့ပိုင်ဆိုင်မှုတွေရဲ့နှစ်တသမ5ရာခိုင်နှုန်းကိုပေးရတော့မယ်အသင်တို့အားလုံးပေါင်းလိုက်ရင်အမေရိကန်ဒေါ်လာတူဦးချင်းပိုင်ဆိုင်မှုတသမ်းပဲတွက်မြန်မာနိုင်ငံမှာအသင်တို့အားလုံးရဲ့ချမ်းသာမှုလူတစ်ထောင်ရှိရင်အမေရိကန်ဒေါ်လာသန်းတစ်ထောင်ရှိတယ်ဒါအနည်းဆုံးကျွန်တော်တွက်ပေးတာလားအသင်တို့တူဦးကြီးတူဦးချင်းချမ်းသာမှုတည်တယောက်ကိုအမေရိကန်ဒေါ်လာတသန်းနဲ့ပဲတွက်တသန်းဆိုတာမြန်မာငွေသန်း3000အသင်တို့ရဲ့ပိုင်ဆိုင်မှုတွေကုမ္ပဏီတွေအဲ့တော့အသင်တို့အားလုံးကိုလူ1000ပဲကျွန်တော်တွက်ထားတာဒါ1000နဲ့များတယ်နော်တချို့ကဒေါ်လာ5သိန်းလောက်ချမ်းသာမှလည်းရှိမယ်လေအဲ့တော့1000ပဲတွက်မမအမေရိကန်ဒေါ်လာ3000ရှိတယ်။3000ရဲ့နှစ်တသမ5ရာခိုင်နှုန်းဒီဘယ်လောက်ရှိမလဲ25တန်းရှိမယ်။အဲ့ဒီပတ်စံတွေအားလုံးကျွန်တော်တို့ဒုက္ခသည်တွေစီလာမလားဦးကျွန်တော်တို့စောင့်ကြည့်ရတော့မှာ။အသင်တို့လှူလို့မရဘူးမပြောနဲ့အသင်တို့ဒီတကမ္ဘာလုံးနဲ့စီးပွားရေးလုပ်နေတာအသင်တို့ဒီတကဘာလုံးနဲ့ခြီးပြီးစီးပွားရေးလုပ်နေတာအသင်တို့မှာတကဘာလုံးမှာရှိတဲ့ဘန်အကောင့်တွေရှိတယ်အသင်တို့သားသမီးတွေကိုတကဘာလုံးကိုပို့နေတာ UK ကိုပို့လိုက်ဩစတြေးလျကိုပို့လိုက်အမေရိကန်ကိုပို့လိုက်ကနေဒါကိုပို့လိုက်အသင်တို့အကုန်ပို့လို့ရတယ်အကုန်ငွေလွှဲလို့ရတယ်အသင်တို့အားလုံးဒီမြန်မာနိုင်ငံရဲ့ဟွန်ဒီမားကတ်ကိုထိန်းချုပ်ထားတာhighway တွေတို့နှီးမျိုးစုံရိုက်လို့ရတယ်အသင်တို့ပေးခြင်းပေးလို့ရတယ်အသင်တို့တစ်ချိန်လုံးငိုပြနေတယ်တကဘာလုံးမှာလိုက်ငိုပြနေတယ်ငါတို့ဒီနိုင်ငံမှာခွဲခြားခံရတယ်ငါတို့ဒီနိုင်ငံမှာမှတ်ပုတ်တင်မရှိဘူးငါတို့ဒီနိုင်ငံမှာငါတို့ကိုဘယ်လိုဒုက္ခပေးတယ်ပြီးတော့ပါလက်ဆိုင်ကိုသွားနာနေကြတယ်စီးရီးယားကိုသွားနာနေကြတယ်အခုသင်တို့အလှည့်အသင်တို့တနိုင်ငံထဲမှာရှိသောအသင်တို့ရဲ့ညီကိုမောင်နှမတိုင်းရင်းသားနိုင်ငံသူနိုင်ငံသားတိတိတမ6တန်းစားစရာမရှိဘူးအဲ့တော့အသင်တို့ပေးမယ့်နှစ်တမ5ရာခိုင်နှုန်းကိုဒီလူလူတွေမှာမပေးထိုက်ဘူးဆိုရင်ဘယ်လိုလူတွေကိုပေးထိုက်တယ်လဲဆိုတာအသင်တို့သက်ဆိုင်ရာခေါင်းဆောင်မှခေါင်းဆောင်များကိုပြန်မေးကြပါဒီနိုင်ငံမှာနေပြီးတော့ဒီနိုင်ငံကနေအချိုးမြက်တွေနဲ့ဒီနိုင်ငံပြည်သူတွေကနေဂုတ်သွေးတွေစုပ်ပြီးအာဏာရှင်တွေနဲ့ပေါင်ပြီးအသင်တို့ကြီးပွားချမ်းသာနေတာအသင်တို့အသိဆုံးအသင်တို့တော်တယ်အသင်တို့စ조사လို့ရတာဘသူအမမိုးပေါ်ကနေပတ်စံလာပြစ်ချပေးတာမဟုတ်ဘူးအသင်တို့ရဲ့စူးစမ်းအားထုတ်မှုတွေအနစ်နာခံမှုတွေလက်ခံတယ်တော့အသင်တို့အနှိမ်ခံရပါတယ်လို့ပြောတဲ့မြန်မာနိုင်ငံမှာနေပြီးအသင်တို့ကြီးပွားသွားတာအသင်တို့ဒန်းတူအခွင့်အရေးရတဲ့အင်္ဂလန်မှာလာနေရင်တော့ဒီလိုကြီးပွားခြင်းမှာကြီးပွားမှာအသင်တို့ဒန်းတူအခွင့်အရေးဆိုတာဆိုတော့အသင်တို့ပြောနေတယ်အာရဗ်နိုင်ငံမှာသွားနေဆော်ဒီမှာသွားနေရင်လည်းဒီလိုကြီးပွားခြင်းမှာကြီးပွားမှာဆိုဒီကိုတင်းတို့အခြေချင်းသွားနေကြတယ်လေအဲ့တော့ကိုယ်နိုင်ငံမှာနေပြီးဒီနိုင်ငံကနေအသီးပွေတွေကိုခံစားပြီးအသင်တို့ပေးဖို့တာဝန်ရှိနေတယ်နှစ်တသမ5ရဲ့ကဲတော့ဘယ်သူကပေးမှာလဲအသင်တို့
ရဲ့ဆရာဆရာကြီးတွေကိုမေးပါဘသူကိုမေးမှာလဲအဲ့တော့အခုဗီဇာတွေရပြီပြန်လာလေသင်တို့ပဲအခုဗီဇာတွေရပြီပြန်လာလေသင်တို့အများစုပဲပြောလိုက်ရင်တော့မြန်မာနိုင်ငံမကောင်းဘူးပြောလိုက်ရင်တော့ငါတို့ကိုခွဲခြားဆက်ဆံတာပြောလိုက်ရင်တော့ဒုက္ခရောက်တယ်ပြောတာအရင်ဆုံးပြန်ပြေးတာအသင်တို့တွေပဲပြောလိုက်ရင်တော့တော်လိုင်းရင်းမှာ NUG ကဘလို့လိမ့်နေတာဘလို့ခိုးနေတာမလှူတာတဲ့အသင်တို့တွေပဲဒီပြားမှမလှူတာလဲအသင်တို့တွေပဲဘယ်လှုပ်ရှားမှုမှမပါတာလဲအသင်တို့တွေပဲပြီးတော့ရောက်လာပြီးရင်လည်းအရေးဆုံးအဆိုင်လန်ခံတာလဲအသင်တို့တွေပဲနိုင်ငံတကာကိုရောက်ရင်မျက်ရည်ကျပြမယ်ဆရာနာရှင်တွေမကောင်းဘူးကျွန်တော်တို့ကိုကျမတို့ကိုဘလို့နှိပ်စက်ပါတယ်ဆိုပြီးတော့နီးမျိုးစုံနဲ့ပြောပြီးတော့အသင်တို့နေထိုင်ခွင့်တွေတောင်းတယ်အခုဒီဆရာနာရှင်တွေကိုတော်လာနေတဲ့အချိန်မှလည်းမလာဘူးလှူလည်းမလှူဘူးဗီဇာတွေနဲ့အရင်ဆုံးပြန်ကြတယ်ပြောလိုက်ကြသေးတယ်ငါတို့နဲ့မဆိုင်ဘူးတဲ့ဒါဆိုရင်အသင်တို့ခလုံးကွေးတွေတောင်းတော့အသင်တို့နဲ့ဆိုင်သွားရောလားအသင်တို့လိုချင်တဲ့အချိန်ကျရင်တော့အာနာရှင်မကောင်းဘူးပြောကြမယ်နေထိုင်ခွင့်လိုချင်လို့ပြီးရင်ပြောကြအောင်မယ်နိုင်ငံကငါတို့ပေါ်မကောင်းဘူးငါတို့ကိုခွဲခြားတယ်အဲ့ဒါဆိုရင်မပြန်ကြနဲ့လीပြပြသသနေကြလीပြန်ကျင်လာတဲ့သူတို့ပဲထိတ်ဆုံးမှပြန်ကြတာဘယ်လောက်အံ့ဩစရာကောင်းလဲဆိုရင်2017ဒီနေ့ကျအချိန်နိုဝင်ဘာလတော့ဒီအောက်ဩဂုတ်လလောက်ကပြန်ကြတာအသင်တို့တွေပဲထိတ်ဆုံးကပြန်ကြတာအခုဆိုရင်တော့ပြောမနေနဲ့တော့အကုန်လုံးတန်းစီနေပြီသွားလိုက်ကြတာဆော်ဒီကိုအခောက်ခောက်ခါခထားတော့ပြည်တွင်းမှာရှိတဲ့လူတွေပြည်ပမှာရှိနေတဲ့လူတွေကဝအဲ့ဒီအတင်တို့ရဲ့1.5 ခန်းတို့ကိုဘယ်ကိုပေးကြမှာလဲအတင်တို့ရဲ့1.5ခန်းကိုပေးရတော့မှာနော်ကျွန်တော်ဘာကိုဆိုလို့လဲဆိုတာနားထောင်တဲ့လူတွေအကုန်သိတယ်ကျွန်တော်ကပါစင်နေရီဖြစ်ကုန်မှာဆိုလို့တက်တက်မပြောတာဘယ်ကိုပေးမလဲကိုမျိုးကိုပေးမလား
ကုမျိုးကိုပေးမှာလားလူတွေဟာကိုချင်းစာတရားလူသားစိတ်ရှိဖို့ပဲလူတာအမိမြန်မာနိုင်ငံဆိုတဲ့မှတ်ပုတ်တင်အောက်မှာအမိမြန်မာနိုင်ငံဆိုတဲ့ပတ်စပို့ကင်ထားတဲ့သူများအောက်မှာနိုင်ငံသူနိုင်ငံသားအားလုံးကိုယ့်ပေါ်ကောင်းသည်ဖြစ်စေမကောင်းသည်ဖြစ်စေ give and take မှာကိုညီကိုမောင်းနှမပဲအမှန်နဲ့အမှားကြားထဲမှာဒုက္ခရောက်နေတဲ့ပြည်သူများဟာကိုယ့်ရင်ကြီးကိုမောင်းနှမပဲအဲ့တော့စဉ်းစားပေးကြပါမေတ္တာရက်ခံပါလေမေတ္တာရက်ခံလေအသင်တို့ပေးဖို့ရှိသော1.5ခန့်နှုန်းကိုမြန်မာနိုင်ငံမှာအမှန်တကယ်ဒုက္ခရောက်နေကြသော1.6တန်းသောပြည်သူတွေရဲ့ထမင်းစားဖို့ပေးကြပါ ခေါင်းထဲမှာထည့်ထားပေးကြပါကောင်းထဲမှာထည့်ထားပေးကြပါကျွန်တော်ကတွေ့ပြသလိုတိတ္တသမ6တန်းသောပြည်သူဒီနေ့ကိုဒေါ်လာနဲ့ပဲတွေ့အောင်ဒီနေ့ကိုတိတ္တသမ6တန်းဒေါ်လာလိုတယ်ဒီနေ့ကိုမြန်မာငွေသန်းပေါင်းတန်း3000 plus 6တန်းပေါင်း4000ဒီပါလို့နေတယ်ကိုကူကိုစဉ်းစားပါမနစ်ကလည်းကျွန်တော်ကိုမေးတဲ့လူတွေရှိတယ်ပေးလို့ရမယ်ကိုကူကိုစဉ်းစားပါကိုတော်ဘောကိုတော်ဘောအမှားနဲ့အမှန်ကိုရက်တည်ပြီးတဲ့ကာလမှာဆိုခဲစီမြဲစီကိုကဆိုကားပြီးပြီလေအာနာရှင်နေမကောင်းဘူးဒုက္ခပေးတယ်အဲ့ဒါအမြဲတမ်းမြဲပါစေကိုဒီကိုကနဲ့မဆိုတာရင်တော့ပြဿနာမရှိဘူး။လူဆိုတာဆိုခဲစီမြဲစီဖြစ်ကြပါ။ဒါကြောင့်အရင်ကြီးကိုမောင်နှမများအားလုံးကိုမေတ္တာရက်ခံပါလေ။အသင်တို့ပေးဖို့တာဝန်ရှိတယ်။အသင်တို့လည်းပေးဖို့လည်းစဉ်းစားနေကြတဲ့အဲ့ဒီ1.5ရက်ခန့်လုံးသောအသင်တို့ရဲ့ပိုင်ဆိုင်မှုရဲ့ငွေကြေးများကိုကျွန်တော်တို့အမိမြန်မာနိုင်ငံမှာစီးရီးယားမဟုတ်ဘူးအာရဗ်နိုင်ငံမှာမဟုတ်ဘူးနော်ဘာလက်ဆိုင်မဟုတ်ဘူးနော်အမိမြန်မာနိုင်ငံမှာရှိသောမမိကဲ့သို့ညီကိုမောင်နှမတိုင်းရင်းသားညီနောင်တွေစားစရာမရှိပါဘူးနေစရာမရှိပါဘူးဘာလို့လောက်တာလဲအသင်တို့ကိုဒုက္ခပေးပြီးအသင်တို့ကိုယ်တိုင်နေထိုင်ခွင့်တွေရပြီးနိုင်ငံသားတွေဖြစ်တာတဲ့သူတို့ဦးစီးဒုက္ခပေးတာတဲ့လူအဲ့ဒီလူတွေကြောက်ဒုက္ခရောက်နေသည်အဲ့ဒီအတွက်အသင်တို့မှလည်အဲ့စကားမပြောတော့ပါဘူးနော်အဲ့ဒါအတွက်စဉ်းစားပြီးပါထည့်စဉ်းစားပြီးပါကျန်ကျန်ကိုကျန်ကားစင်းရည်တွေ ਨੇ ပြောရင်တော့တမျိုးပေါ့
ရှိသည်များကျန်းနေအကုန်ထုတ်ပြပြီးပြောနေတော့တမျိုးပေါ့လူတယောက်ဟာကိုယ့်ရဲ့လူတံပိုးကိုကိုယ့်ရဲ့လုပ်ရက်ကပဲဆုံးဖြတ်မှာကိုယ့်ရဲ့လူတံပိုးကိုကိုယ့်ရဲ့လုပ်ရက်ကပဲဆုံးဖြတ်မှာအဲ့တော့ကိုယ့်ရဲ့စဉ်းစားပုံစဉ်းစားနည်းကိုယ့်ရဲ့လုပ်ရက်တွေနဲ့ဒါလိုက်အချိုးကျမှာပါအထူးသဖြင့်ပြည်တွင်းမှာချမ်းသာနေကြသောချမ်းသာလာမှာရိုးရိုးချမ်းသာလာမှာတော့ကြီးကြီးတက်ချမ်းသာနေကြတာညီကိုများညီကိုများမေတ္တာရက်ကံပါလေဒီလိုပေးစရာရှိတဲ့2.5ရာခိုင်နှုန်းကိုမြန်မာပြည်မှာဒုက္ခရောက်နေကြသောနိုင်ငံသူနိုင်ငံသားများအထွတ်ထက်စင်စားပေးဖို့အထူးမေတ္တာရပ်ခံပါတယ်ကျွန်တော်တို့ငွေလိုနေပါတယ်လူသားတယောက်ဒုက္ခရောက်နေတာကိုဘာလို့မှမကြည့်ရပါဘူးလူသားဆန်သောစိတ်တွေနဲ့လူသားဖြစ်တည်မှုတွေနဲ့မြန်မာနိုင်ငံမှာမိတင်းနေထိုင်ကြသောအမိမြန်မာနိုင်ငံရဲ့သားကောင်းများပိသားစွာနဲ့စဉ်းစားပြီးဖို့ကျွန်တော်ရဲ့ညီကိုမောင်နှမများကျွန်တော်ဘုသူ့ကိုပြောနေလဲဆိုတာကျွန်တော် live ကိုကြည့်တဲ့လူတွေသိပါတယ်ကြီးကြီးတဲ့ချမ်းသာကြသောတထည်ကြီးများအသိန်းတို့လောက်စော်တီသွားတာအသိန်းတို့ပဲအသိန်းတို့လောက်စင်ကာပူသွားတာအသိန်းတို့ပဲအသိန်းတို့လောက်ဒူဘိုင်းသွားတာအသိန်းတို့ပဲအသိန်းတို့လောက်အမေရိကန်သွားတာ UK သွားတာဥရောပသွားတာကနေဒါသွားတာဩစတြေးလျသွားတာအသင်တို့ပဲအသင်တို့မလူဘူးလို့မပြောပါဘူးလူနေပါပါအသင်တို့လူနေတယ်ဆိုတာသိပါတယ်သို့တော့ဒီတကာပေးမဲ့အလှကတော့မြန်မာနိုင်ငံမှာဒုက္ခရောက်နေကြတော့ညီနောင်နိုင်ငံသူနိုင်ငံသားများကိုထည့်စင်စားပေးပါသူတို့တကယ်လိုအပ်နေတယ်ဒီအရကဘာကလူတွေဒီပါလက်ဆိုင်ကလူတွေကိုတခြားကဘာကလူတွေဝိုင်းပြီးတော့ကူညီလိုက်မယ်သူတို့မှာကူညီမဲ့လူတွေအများကြီးကျွန်တော်တို့ပြည်တွင်းမှာရှိတဲ့ကျွန်တော်တို့ရဲ့ဒုက္ခတွေတွေကိုဘယ်ကဘာကမှလှည့်မကြည့်ဘူးကိုယ့်အခြေချင်းမှမကြည့်ရင်ဘယ်သူမှမကြည့်ဘူးအဲ့တော့အနီးကပ်မှာရှိနေတဲ့အမေကျော်တွေးတော်မလန်းမင်းဒါစစ်အာဏာရှင်တွေပြောနေစကားအမေကျော်တွေးတော်လန်းပြီးကိုယ်နဲ့မဆိုင်တဲ့တခြားနိုင်ငံသားတွေကိုသွားသနာနေမယ်သွားပေးကမ်းနေမယ်အစားကိုယ့်နိုင်ငံသူနိုင်ငံသားများကိုသနာဖို့ကိုယ့်နိုင်ငံသူနိုင်ငံသားများကိုကျင်နာဖို့ကိုယ့်နိုင်ငံသူနိုင်ငံသားများကိုပေးကမ်းရရောဖို့လူသားဆန်သောအကူအညီတောက်ခံခြင်းမှာတင်းတို့မှလည်းတောင်းအောင်ကြည့်တယ်တင်းတို့ဒီနိုင်ငံမှာနေနေတာဒီနိုင်ငံပတ်စပို့ကိုကင်ထားတာအဲ့ဒီတော့သွားနေတဲ့ခီးအားလုံးဒီမြန်မာနိုင်ငံ passport ကိုကိုင်ပြီးသွားနေလားဆိုဒီ passport ကိုကိုင်တာမဟုတ်ဘူးဘာလို့ဆက် passport ကိုကိုင်တာမဟုတ်ဘူးအဲ့တော့ညီကိုများနည်းနည်းလေးတော့ထည့်စင်စားပေးပါကျွန်တော်လှိုင်ဝင်းကနေပြီးတော့အနုအညော့တောင်းဆိုပါတယ်ဒီကဘာလုံးမှာရှိနေကြတော့ဒီကိုများကိုလေအနုညွတ်တောင်းဆိုပါတယ်
အတိတ်ကအတိတ်ပြီးခဲ့တာယနေ့အသိန်းတို့ပေးစရာရှိတယ်ဒီ 2.5 ရာခိုင်နှုန်းကိုအမိမြောင်နိုင်ငံမှာအမှန်တကယ်ဒုက္ခရောက်နေကြသောစစ်ဘေးရှောင်ပြည်သူပြည်သားများအတွက်လှူပေးစေချင်ပါတယ်သက်ဆိုင်ရာဆရာဆရာကြီးများကလည်းဒါကိုလှူပေးလို့ရတယ်ဆိုတဲ့အပြောမျိုးတွေဝိုင်းပြီးပြောပေးစေချင်ပါတယ်ကြံကိုကြံကားတွေနဲ့ပြောလို့ရတယ်အဲ့ဒီကြံကိုကြံကားတွေကိုကိုလိုချင်တဲ့ကြံဖြစ်အောင်လှူဆောင်ပြီးပြောဆိုပေးစေချင်ကြပါတယ်အဲ့ဒီဆရာဆရာကြီးများလည်းတာဝန်ရှိပါတယ်အဲ့ဒီဆရာဆရာကြီးများလည်းတစ်ချိန်လုံးစော်တီသွားနေပါတယ်အသိနှုတ်သိပါတယ်အသိနှုတ်လောက်သွားတာအသိနှုတ်ပဲအဲ့ဆရာဆရာကြီးတချိန်လုံးစော်တီသွားနေကြတယ်။အေးဆရာဆရာကြီးများလဲဆရာနာရှင်တွေကြီးပဲအရင်မဖားပါနဲ့။ဆရာနာရှင်တွေကြီးပဲအရင်မလုပ်ပါနဲ့။တစ်ချက်ပြည်သူတွေဘက်ကိုလဲလှဲ့ပါဦးလို့။အနုအညွတ်မေတ္တာရက်ခံတောင်းဆိုပါတယ်။ဒီတက်တမ6တန်းသောပြည်သူရိုဂျာတွေလဲပေးရမှာပါ။သို့တော့ရိုဂျာတွေကကဘာကပေးနေတယ်ခင်ဗျာ။ကုလသမဂ္ဂကပေးနေတယ်ကျွန်တော်တို့ပြည်တွင်းမှာရောက်ချိနေတဲ့ဒုက္ခတွေကိုဘယ်သူမှမပေးသေးဘူးကုလသမဂ္ဂကလည်းမနေ့ကကုလသမဂ္ဂရဲ့အထူးကိုယ်စားလှယ် Mrs. Nolin Heza ကိုတိုင်ကုလသမဂ္ဂဆင်မြင့်ပေါ်မှာပြောသွားတယ်အခုဒီလူသားချင်းစာနာမှုအကူအညီတွေပေးဖို့ဟာအလွန်အမတန်ရှုပ်ထွေးနေပါတယ်တဲ့ရောက်ဖို့ကခက်ခဲနေပါတယ်ရိုဟင်ဂျာကိစ္စကတော့ဒါကဘာလုံးကပေးနေတာပေးနေတဲ့850တော်ကိုရှော့လိုက်တာပဲရှိတာဒါပေမဲ့ပေးနေသေးပဲပြီးတော့သူ့လက်ခံထားတဲ့ဘင်္ဂလားဒေ့ရှ်နိုင်ငံကလည်းကြွေထားအောင်ပါပဲကျွန်တော်တို့ဒုက္ခသည်တွေကိုဘယ်သူမှလက်မခံတာဘူးခင်ဗျာပြည်တွင်းမှာရွာဘုံရွာဆောင်တွေဟိုတော်တွေဝင်ပြေးလိုက်ဒီတော်တွေဝင်ပြေးလိုက်ဟိုလင်းပြင်းနဲ့ဝင်ပြေးလိုက်အဲ့ဒီချိန်မှာစစ်ကြောင်းကလာထိုးလိုက်ဟိုအဲ့သူရွှေ့ရလိုက်ပြန်ပြီးလေပြန်ဘုံကျဲပြန်ပြီးဒုက္ခအကြီးအကျယ်ရောက်နေတာအဲ့တော့အရှိတရားကိုအရှိတရားအတိုင်းမြင်နိုင်ကြပါစေအသင်တို့အမိမြန်မာနိုင်ငံမှာနေပြီးအမိမြန်မာနိုင်ငံကိုဂုံဆောင်ကြသောနိုင်ငံသားကောင်းတွေဖြစ်ကြပါစေညီကိုများကျွန်တော်လှိုင်ဝင်းကတက်တဲ့အပီးလုံနေတာပါတက်တဲ့ကိုတောင်းဆိုနေတာတကဘာလုံးမှာရှိနေကြတော့ညီကိုများကိုပြည်တွင်းမှာအထူးသဖြင့်မြို့ကြီးများမှာအထူးသဖြင့်ရန်ကုန်မန္တလေးမှာကြည်ကြည်တဲ့ချမ်းသာကြတော့ညီကိုကြီးများလူပီးစေချင်ပါလေဘယ်လိုလှူရမှာအသိတို့သိပါလေဘယ်လိုပေးရမှာသိပါလေပေးဖို့ပဲရှိတယ်အသင်တို့ကိုယ်တိုင်မိမျိုးစုံအဖွဲ့မျိုးစုံတိုင်းတွားလို့ရပါတယ်ဆရာနာရှင်တွေမကြိုက်လို့လားအဲ့တော့ဆင်အသင်တို့ရဲ့အလှူတွေအသင်တို့ရဲ့ယက်တီချက်တာဆင်အာနာရှင်အကြိုက်ပဲတွားနေတာလားကိုကူကူမေးပါဆိုလိုချင်တာကအသင်တို့အားလုံးကိုအနုညမေတ္တာရက်ခံပါလေ။သူနီလကောင်းလေ။ပြည်တွင်းမှာရှိတဲ့တခြားခရုံးကြီးများပေါ့။လုပ်ငန်းရှင်ကြီးများအားလုံးလေလှူပေးစေချင်ပါလေ။အသိတို့ရဲ့ညီကိုမောင်နှမတွေဒုက္ခရောက်နေတယ်။ဘသူကြောင့်ဒုက္ခရောက်။ဒုက္ခရောက်နေတာအမှန်ပဲ။အဲ့တော့ဦးစားပေးဖို့ဖြစ်စေချင်တာစကွန်ဒါမှာ6တန်းကနေစရာအိမ်ရှိတယ်ဟိုမှာအိမ်လည်းမရှိတော့ဘူးအဲ့တော့ကျွန်တော်တို့မှာကျွန်တော်တို့ပဲရှိတယ်အကြောင်းကိုညီကိုမောင်နှမတွေမိဘရောက်မှာပါကိုညီကိုမောင်နှမတွေရဲ့ကြိုးစားအားထုတ်မှုတွေအားလုံးအကောင်းတဲ့ဘဝကိုပဲရောက်မှာပါ
အဲ့တော့အသိန်းတို့ဆုံးဖြတ်ဖို့ညီနေပါပြီအခုဆိုတချို့တွေတော့စတော့ပေးနေကြပြီအဲ့တော့အသိန်းတို့မှန်မှန်ကန်ကန်ဆုံးဖြတ်နိုင်ကြပါစီလို့ကျွန်တော်ကဆုတောင်းပေးပါတယ်အားလုံးမင်္ဂလာပါဒီနေ့ထူးခြားတဲ့သတင်းတစ်ပုဒ်ကိုပြောချင်ပါတယ်ဒါကျွန်တော်ပြောနေကြတဲ့သတင်းတစ်ခုရဲ့ update ပါသမရဒေါ်နန်ထရန့်ကိစ္စပါအမေရိကန်သမရဒေါ်နန်ထရန့်ကမနေ့ကသူ့ရဲ့ Twitter ပေါ့နော်သူကိုယ်တိုင်ထောင်ထားတဲ့ Twitter social media မှာတက်ရေးပါတယ်သူကိုလာမယ့်အင်္ဂါနေ့မှာနယူးယောက်မှာရှိတဲ့ဒီဆွဲချရှိနေရုံကသူ့ကိုဖမ်းတော့မယ်ဖန်တော့မယ်အဲ့တော့ဖန်တော့မှာဖြစ်တဲ့အတွက်အမေရိကန်နိုင်ငံရဲ့ဒီမိုကရေစီအမောင်တူးကျသွားပြီအဲကြောင့်အမေရိကန်နိုင်ငံကိုပြန်လဲကယ်တင်ဖို့ကြာဆန္ဒပြပွဲတွေနဲ့သူ့ကိုလာပြီးဆန္ဒပြပေးပါဆိုပြီးတော့သူကိုယ်တိုင်မနေ့ကတောင်းဆိုတဲ့လှုပ်ဆော်တဲ့ပိတ်စကူကိုတင်လိုက်ပါတယ်အဲ့ဒါနဲ့ပတ်သက်ပြီးသူ့ရဲ့ပြောဆိုခြင်းရှိသူကနိုင်ပိုင်းအလိုသူface သူရဲ့ဒီ page မှာပေါ့နော် Facebook မဟုတ်ပါဘူးသူရဲ့ကိုယ်ပိုင်ထောင်ထားတဲ့ social media page မှာပြောပြီးတဲ့နိုင်ပိုင်းအကြမှာသူသမရဒေါ်နယ်ထရန့်ရဲ့ပြောဆိုခြင်းရှိသူကဘာလို့ပြောလဲဆိုတော့အဲ့ဒီတဲ့င်းသူတို့ဘယ်ရရလဲဆိုတော့အဲ့ဒီကနေ့တော့ position of office လို့ခေါ်တယ်ဥပဒေရုံးကတော့သူ့ကိုတရားစွဲတင်ဖို့လုပ်နေတယ်အဲ့ဒီရုံးကတရားဝင်ဖမ်းတာဆိုတာပြောတာမဟုတ်ဘူးသူတို့ကအဲ့ဒီရုံးကဒီပောက်ကြားလာတဲ့ဒီပြည်သည်တရင်များအရာသူတို့အသိရှိရတာဖြစ်တယ်ဆိုပြီးပြောတယ်အဲ့ဒါနဲ့အဲ့ဒီယုံကသတင်းတော်တွေကမေးတဲ့အခါမှာအဲ့ဒီယုံကလည်းဘာမှမပြောဘူးနှုတ်ဆက်နေတယ်အဲ့တော့သမ္မတဒေါ်နန်ထရန့်သမ္မတဟောင်းဒေါ်နန်ထရန့်အခုလက်ရှိလေသမ္မတလောင်းတော့ Republican Party ရဲ့အကြီးအကဲပါတီခေါင်းဆောင်လို့တောင်ပြောနေတဲ့လူတယောက်ဟာသူ့ကိုလက်ဝဲရင်တော်လက်ဝဲအယူဝါဒရှိတဲ့ Socialist Democratic ကနိုင်ငံရေးကိုဗန်းပြပြီးသူ့ကိုဖန်စီထောင်ချတော့ဖန်စီတော့မယ်ဆိုတာဟာကို Twitter မှာတက်ရည်နေပြီ Twitter မဟုတ်ပါဘူးသူ့ရဲ့ page မှာပေါ့ပြတ်တဲ့ case ကလွန်ခဲ့တဲ့ခုနှစ်သူသမရလောင်းမဖြစ်ခင်မှာ adopt star လို့ခေါ်တဲ့ဒီမဖွဲ့မရာတွေရိုက်တဲ့အပြာကားတွေရိုက်တဲ့မင်းသမီးပေါ့အဲ့ဒီမင်းသမီးနဲ့သူနဲ့ရှုပ်ထွေးတဲ့ကိစ္စတစ်ခုကိုနှုတ်ပိတ်တဲ့အနေနဲ့အဲ့ဒီမင်းသမီးကိုဒေါ်လာ2သိန်းခွဲအမင်းသမီးနဲ့နောက်တစ်ယောက်ကိုဒေါ်လာ2သိန်းခွဲသူနှုတ်ပိတ်ကပေးလိုက်တယ်အဲ့ဒီပတ်စံကသူ2015သမရလောင်ရွေးကောက်ပွဲရံမုံငွေတဲကနေပေးလိုက်တယ်ဆိုပြီးသမရလောင်တယောက်ရဲ့ရွေးပောက်ပွဲရံမုံငွေအလွဲသုံးစားမှုနဲ့တရားစွဲတာဒါပေမဲ့ဒီအမှုကပြောနေတာကြာပြီခုနှစ်နှစ်ရှိပြီပေါ့ဒါပေမဲ့ဘယ်အစိုးရ procedure လို့ခေါ်တဲ့ရှေ့နေတွေကမှတရားမစွဲဘူးဒီရှေ့နေကတက်ဦးတက်ပြီးတရားစွဲတယ်အဲ့ဒါကိုသမရဒေါ်နယ်ထရန့်ကဒီရှေ့နေကဂျော့ဆိုရောရဲ့လူဂျော့ဆိုရောဆိုတာဒီမိုကရက်တစ်လူဂျော့ဆိုရောဆိုတာလက်ဝဲရင်းတော့အမေရိကန်နိုင်ငံမှာဖျက်ဆီးနေတဲ့လူဂျော့ဆိုရောရဲ့ရှေ့နေကစွဲချရှေ့နေကသူ့ကိုမတရားဖမ်းဆီးတော့မှဖြစ်တဲ့အတွေ့သူကိုထောက်ခံနေကြတော့ပါတီဝင်များနောက်လိုက်များထွက်ပြီးတော့ဆန္ဒပြကြပါတိုင်းပြည်ကိုကယ်တင်ပါဆိုပြီးတော့မနေ့ကလှုပ်ဆော်နေပြီအဲ့တော့အဲ့ဒါနဲ့ပတ်သက်ပြီးဘယ်သူကိုပေးလဲအဲ့ဒီအချိန်မှာသမရဒေါ်နယ်ထရန့်ရဲ့ရှေ့နေမက်ဆာမိုက်ကယ်ကိုဟင်ကသူကိုသမရဒေါ်နယ်ထရန့်ကသမရရဲ့ရှေ့နေဖြစ်တဲ့အတွက်ညွှန်ကြားတာဖြစ်တဲ့အတွက်အဲ့ဒီဒေါ်လာ2သိန်းခွဲကိုအဲ့ဒီကနေတော့အမျိုးသမီးဆွတ်ဆွဲတဲ့အမျိုးသမီးနဲ့နောက်တစ်ယောက်ကိုသူကိုယ်တိုင်ပေးလိုက်တယ်ဆိုပြီးတော့ထွက်ဆိုထားပြီးသားအဲ့ဒီအမှုမှာလေသူတို့ grand jury လို့ခေါ်တဲ့အထူးစုံစမ်းနေတဲ့တရားရေးအဖွဲ့ကိုသူကိုစင့်ခေါ်တဲ့အတွက်သူထွက်ဆိုထားပြီးသားဆွတ်ဆွဲတဲ့အဲ့ဒီမင်းသမီးကလည်း adopt မင်းသမီးပေါ့နော်အဲ့ဒီမင်းသမီးကလည်းထွက်ဆိုထားပြီးသားအဲ့ဒါကြောင့်ရာဇဝတ်ကြောင်းအရပြစ်မှုထင်ရှားတယ်လို့ယူဆတဲ့အတွေ့သ
သမရဒေါ်နန်ထွန့်ကိုရုံတော်မှာလာဖြတ်ဆိုဖို့သူတို့ခေါ်စစ်ခေါ်ထားပြီးသားသမရဒေါ်နန်ထွန့်ကလည်းမသွားတဲ့အတွက်သူ့ကိုဦးပူတင်ကိုလို့သူမျိုးဖန်ဝရန်ထုတ်တော်မဲ့သဘောမျိုးဖြစ်နေတာဖြစ်တဲ့အတွက်သူ့ကိုအင်ကာနေမှာဖန်တော်မယ်ဆိုပြီးတော့သူကထုတ်ပြောလိုက်တဲ့အတွက်ဒီသတင်းကကဘာကျော်သတင်းတစ်ပုဒ်ဖြစ်နေပါလေ။အဲ့ဒါနဲ့ပတ်သက်ပြီးမနေ့ကအောက်လို့တော့ဥက္ကဋ္ဌဟောင်းနန်စီပလိုစီကတော့No one is above the law. ဘသူမှဥပဒေအပေအပေါ်မှာမရှိဘူး။ဥပဒေကအရေးယူတာကိုလေးစားလိုက်နိုင်ရမယ်လို့ပြောပေမဲ့လေသူ့နေရာကိုအစအဆက်ခံသွားသောအောက်လော့လက်ရှိအောက်လော့တော်ဥက္ကဋ္ဌရီပါကင်ပါတီရဲ့ခေါင်းဆောင်မစ္စမကာတီကတော့ဒီလောက်ရဲ့ဟာဘယ်ပဲမရှိဘူး။နိုင်ငံရေးကိုအကြောင်းပြပြီးဒေါ်နယ်ထရန့်ကိုလှုပ်တာသူလက်မခံနိုင်ဘူး။အဲ့ဒါကိုစုံစမ်းမယ်ဆိုပြီးတော့မစ္စမကာတီကဒီတရားရုံးတရားရေးဌာနကအခုလိုဆွဆွဲချက်ဟာ political bias လို့ခေါ်တယ်နိုင်ငံရေးရွေချက်ပါတယ်ဆိုပြီးတော့မနေ့ကထုတ်ပြောတဲ့အတွက်ပွဲရအောင်ပူဆူနေပါတယ်အဲ့တော့သမ္မတဒေါ်နယ်ထရန့်ကိုထောက်ခံသောနိုင်ငံရေးပါတီဖြစ်တဲ့ Republican Party ကလူတွေအားလုံးသမ္မတဒေါ်နယ်ထရန့်ကိုထောက်ခံသော Fox News Newsmax တွေမှာအင်တာဗျူးများရအဲ့ဒီမှာရှိတဲ့ဥပဒေပညာရှင်တွေကအစပြောနေတာကအဓိကသူတို့ထောက်ပြတဲ့ကိစ္စသည်အခုသမရဒေါ်နယ်ထရန့်ကိုဆွဆွတရားစွဲမယ်နယူးယောက်မြို့ပြည်နယ်နယူးယောက်မြို့တော်ရဲ့ခရိုင်ကအဲ့ဒီရှေ့နေကြုတ်ကအဲ့ဒီခရိုင်ဒီရာဇဝမှုတွေအကြီးအကျယ်ဖြစ်နေတဲ့နေရာအဲ့ဒီအရေးကြီးတဲ့ရာဇဝသားတွေကိုမဖမ်းဘဲနဲ့အဲ့ဒီရှေ့နေကြုတ်ကနိုင်ငံရေးရွေချက်ရဂျော့ဆော့ရောခိုင်းလို့သမရဒေါ်နယ်ထရန့်ကိုဖမ်းဆီးတရားစွဲတူပြီးဒီနိုင်ငံရေးတွေကဒုက္ခပေးတယ်ဆိုပြီးတော့ပေါ်ပေါ်တင်ကိုဆွဆွဲနေကြတယ်သူတို့ဘက်ကပြောဆိုနေကြတဲ့ပရိုဖက်ဆာများကလည်းဒါဒီလုံးဝတရားစွဲတင်လို့မရဘူးအရင်ရှေ့နေကျုပ်တွေကတော့ဒါဒီတရားစွဲတင်ခဲ့တာမဟုတ်ဘူးအခါဒီရှေ့နေကျုပ်တွေဆိုတာကလည်းပြည်သူကယူထားတာပြည်သူကမဲပေးထားတာခန့်ထားတာမဟုတ်ဘူးပြည်သူကမဲပေးတာဖြစ်တဲ့အတွက်သူတို့ပြည်သူမဲပေးတဲ့ပြည်သူအကြိုက်လို့တာလည်းဖြစ်နိုင်တယ်လို့တခါသမ္မတဒေါ်နယ်ထရန့်ကိုတရားစွဲတင်မှုက၄ခုလောက်ရှိနေတယ်အခုဒီကိစ္စရေဂျော်ဂျီယာပြည်နယ်မှာယူကောက်ပွဲ2020ယူကောက်ပွဲမဲကိုးပါတယ်မဲလိမ်ပါယူကောက်ပွဲရဲ့လက်အောင်ပြောင်းအောင်လုပ်မယ်ဆိုတဲ့ပြည်နယ်ဥပဒေများအရတရားစွဲတင်မှုရှိသလိုသမ္မတဒေါ်နယ်ထရန့်ကိုနောက်တမှုအနေနဲ့ဒီ January 6 Committee ကနေပြီးတော့ဒီ January 6ရက်နေ့ကဒီလွှတ်တော်ကိုတိုက်ခိုက်မှုမှာသမ္မတဒေါ်နယ်ထရန့်ကဥဆောင်ပြီးလုပ်တယ်ဆိုတဲ့တရားစွဲတင်မှုတစ်ခုလည်းရှိနေသလိုနောက်တစ်ခုကအခုအထူးစုံစမ်းရေးအစစ်အစီအရာရှိအရင်က ICC ရဲ့ရှေ့နေချုပ်ဆွဲချရှေ့နေချုပ်ဦးဆောင်တဲ့ဒီခီဝဲဆာရွက်စာတမ်းများကိုသမရဒေါ်နန်ထွန့်ယူသွားတယ်ဆိုတဲ့အမှုကိစ္စတခုလည်းရှိနေတယ်။အဲ့တော့ဒီလိုထင်ရှားသောနိုင်ငံရေးဖိကာသမရဟောင်းတယောက်ကိုဘသူကစပြီးတရားစွဲတင်မလဲဆိုတာကိုအားလုံးစိတ်ဝင်စားကြည့်နေတယ်။အဲ့ဒီတရားစွဲတင်မဲ့ရှေ့နေချုပ်တွေအမှုတွေကင်ထားတဲ့အမှု၄ခုကင်ထားတဲ့လူရတယ်ဘသူကဥအောင်လုပ်မလဲဆိုတာစောင့်ကြည့်နေတယ်ဘသူမှဥအောင်စမလုပ်ရဲဘူး။အမားရင်းဖြစ်သွားနိုင်တယ်သူရဲ့ဘဝကယ်ရီယာကိုပါအမားရင်းဖြစ်နိုင်တယ်လို့ဆွဆွဲမှုတွေတိုက်ခိုက်မှုတွေအကြီးအကျယ်ဖြစ်နိုင်တယ်အဲ့တော့တရားကဆဆွဲပြီးဆိုရင်တော့နောက်လူတွေကဆက်လုပ်မှာအဲ့ဒါဘသူဆွဲမလဲဆိုအဲ့ဒီအခုကအမှု၄ခုကကျင်းသေးဖြစ်တော့မှာနံပါတ်၁ချက်အခုဒီအမျိုးသမီးကိုဒီ2015တုန်းကနှုတ်ပိတ်ခပေးတယ်ကတ္တနာအဲ့ဒီနှုတ်ပိတ်ခပေးတဲ့ပတ်စံကလေရွေးကောက်ပွဲကမ်ပိန်းပတ်စံကိုယူသုံးပြီးပေးလိုက်တယ်ထွက်ရတဲ့အတွက်ရွေးကောက်ပွဲဥပဒေအရညှိတယ်အဲ့ဒါဒီတလွဲအသုံးစားယူကောက်ပွဲရံမုံငွေကိုတလွဲအသုံးချတယ်ဆိုတဲ့ရာဇဝကြောင်းရတရားစွဲတင်မှုအဲ့ဒါကိုသမရဒေါ်နယ်ထရန့်ဘက်ကခြေပထားတာပတ်စံမပေးဘူးလို့သူမငင်းဘူးပတ်စံပေးတယ်ဒါပေမဲ့အဲ့ဒီတော့ကရှေ့နေမိုက်ကယ်ကိုဟန်ကိုရှေ့နေက legal fee ပေးတယ်ဆိုပြီးငင်းတယ်အမျိုးသမီးကိုပေးတယ်လို့မပြောဘူးအပြစ်မှမိုက်ကယ်ကိုဟန်ကဘာပြောတာလဲဆိုတော့ तू သမရဒေါ်နယ်ထရန့်ခိုင်းလို့အဲ့ဒီအမျိုးသမီးကို तू တော့ပေးရတယ်ဒေါ်လာ900ကျွဲနဲ့နောက်တရပေါ့200ပေါ့အဲ့တော့အိန္ဒိယမှာအငင်းပေါင်းမှုရှိနေတယ်။နောက်တစ်မှုကဂျော်ဂျီယာပြည်နယ်မှာ2020ရွေးကောက်ပွဲရလက်ကိုမဲပေါင်း1000နဲ့မဲပေါင်း11800กว่าနေတဲ့ကိစ္စကိုသူ့ကိုမဲ1000ချာပေးပါဆိုပြီးတော့သမရတော် network ကိုလိုက်ဂျော်ဂျီယာပြည်နယ်ရဲ့အုပ်ချုပ်ရေးမှုကိုဖုန်းခေါ်ထားတဲ့ဗီဒီယိုဖိုင်လေးထွက်ခဲ့တဲ့အတွက်ဂျော်ဂျီယာပြည်နယ်ကဆွဲချရှင်းနေကသူ့ကိုဂျော်ဂျီယာပြည်နယ်ဥပဒေများအရသမရတော် network ဒီရွေးကောက်ပွဲရလက်ကိုပြောင်းပြန်ဖြစ်အောင်နှောင့်ယှက်မှုနဲ့တရားစွဲတင်မှုကိစ္စတခုလေ grand jury အမှုလည်းရှိနေတယ်နောက်တစ်ခုက
ဒီဝဲဆာရဲစာတမ်းများကိုတာမတော်တော်ထွန်းယူဆောင်သွားတဲ့ကိစ္စနဲ့ပတ်သက်ပြီးအထူးစုံစမ်းစစ်ဆေးရရှိတရားကိုစစ်ဆေးနေတယ်။အဲ့ဒီအထူးစုံစမ်းစစ်ဆေးရလဲတရားရုံးဝန်ကြီးဌာနကသူ့ကိုတာဝန်ပေးထားတယ်။သူကအရင်ကလက်ရှိကို ICC ရဲ့ရှေ့နေချုပ်ဖြစ်ပြီး ICC ကနေဦးပြန်လာပြီးတော့တာမတော်တော်ထွန်းအမှုကိုကိုင်နေတယ်။နောက်တစ်ခုက January 6ရက်နေ့မှာတာမတော်တော်ထွန်းလှုပ်ဆော်လို့2020 Facebook အခြေခံဥပဒေအရဒီအာဏာအလွှဲပြောင်းလုပ်မယ်မဲရီတွဲမှုလွှတ်တော်ရဲ့တရားဝင်ကိုနှောက်ယှက်လုပ်တယ်ဆိုတဲ့သမရနှောက်ယှက်လုပ်မှုနဲ့သမရတော်နဲ့ထွက်ကိုဆွဲတင်မယ်အမှုတမှုလေးမှုရှိနေတယ်။ဒါပေမဲ့အဲ့ဒီလေးမှုလုံးကလည်းဘသူကစမလဲဆိုတာကိုအဲ့ဒီရှင်းနေအဲ့ဒီဆွဲချရှင်းနေတဲ့အချင်းစောက်ကြည့်နေတာ။နေရာတစ်ခုနှစ်ခုလည်းမတူဘူးပြည်နယ်တစ်ခုတစ်ခုလည်းမတူဘူးတချို့ကဝါရှင်တန်မှာဖြစ်နေတာ။တချို့ကဂျော်ဂျီယာမှာဖြစ်နေတာအခုကနယူးယောက်မှာဖြစ်နေတာ။အဲ့တော့ဘသူကဥအောင်လုပ်မလဲ။အဲ့တော့အဲ့လိုမျိုးအနေထားကနေပြီးတော့အခုဆွဲတင်တဲ့အမှုက indictment လို့ခေါ်တဲ့ရှေ့လာမဲ့တပတ် next week မှာသမရတော်နယ်ထွက်ကိုတရားရုံးမှာတရားဆွဲတင်တော့မယ်တကယ်လို့အဲ့လိုတရားဆွဲတင်မယ်ဆိုရင်နိုင်ငံရဲ့သမရဟောင်းတယောက်နေနဲ့ပထမဆုံးရာဇဝတ်ကြောင့်တရားဆွဲတင်ခံရခြင်းဖြစ်တယ်တခါတစ်ဖက်က new ဒီကျွန်တော်တို့ရဲ့ဒီ Elon Musk ပေါ့ကဘာကျော်တထေးကြီးအီလွန်မတ်စ်ကတော့သူ့ရဲ့ Twitter မှာဗားတက်ရေးလဲဆိုတော့သမရဒွန်နန်ထွက်ကိုတာမျိုးတရားဆွဲလိုက်ရင်တော့တဲ့သေးကြတယ်သူဒီအာဇာနည်ဖြစ်ပြီသူဒီပြန်ရွေးခံဖို့သေချာသလောက်ရှိသွားပြီအဲ့ဒီနည်းပဲတခြားသမရဒွန်နန်ထွက်ကခုခံပြောဆိုနေကြသောမီဒီယာများသတင်းသုံးသပ်သူများကတော့ပြောနေတာကသမရဒွန်နန်ထွက်လာအခုလိုတို့တရားဆွဲတင်မှုလို့ရင်သမရဒွန်နန်ထွက်ဒီသူ့ရဲ့ထောက်ခံသူကြားမှာပြည်သူကြားမှာသူဒီအာဇာနည်ဖြစ်သွားမယ်သူဒီပြန်အရွေးခံရဖို့တရားသလောက်ဖြစ်သွားမယ်တဲ့အဲ့ဒါနဲ့ပတ်သက်ပြီး MBC ABC သတင်းဌာနကဒုတိယသမရဟောင်းသမရဒွန်နန်ထွက်လက်ထက်ကဒုတိယသမရမိုက်ပန့်စ်ကိုအင်တာဗျူးမှာမေးတဲ့အခါမှာမိုက်ပန့်စ်ကဒီကိစ္စကလုံးဝအဓိပ္ပာယ်မရှိဘူးဒီမိုကရက်တစ်တွေကနိုင်ငံကြီးရွေးချက်ရှိရှိလောက်တာအဲ့ဒီနယူးယောက်ပြည်နယ်မှာဒီလောက်ရာဇဝမှုတွေများနေတာအဲ့ဒီရာဇဝမှုများတဲ့ကိစ္စကိုမလုပ်ဘဲနဲ့ဒီနိုင်ငံကြီးရာသမရဒွန်နန်ထွက်ကိုလာလုပ်ပြီးတော့အမေရိကန်နိုင်ငံရဲ့တရားစီရင်မှုစနစ်ကိုပြည်သူတွေကစိတ်ပြတ်နေပြီနိုင်ငံကြီးသမားတွေစကားသုံးတာအရင်လှတယ်နော်ပြည်သူစိတ်ပြတ်နေတာသူစိတ်ပြတ်တာမဟုတ်သမရမိုက်ပန့်စ်ပြောသွားတာအမေရိကန်နိုင်ငံရဲ့တရားစီရင်စနစ်ကိုအမေရိကန်ပြည်သူတွေစိတ်ပြတ်နေပြီ။အဲတော့လက်ဝဲရင်ဒီမိုကရက်တစ်ဂျိုးဘိုင်ဒန်တို့အဖွဲ့ကဒါမတရားလုပ်တာ။အဲဒီစကားကိုထပ်ပြီးတော့အာမခံချက်ပေးလိုက်တာကလက်ရှိအောက်လွှတ်တော်ဥက္ကဋ္ဌမဆာမကာသေးကိုတိုင်ကအဲ့ဒါကိုထက်လောင်းတည်ပြုပေးလိုက်တာ။မင်းကပါကစ္စတန်နိုင်ငံမှာပါကစ္စတန်ဝန်ကြီးချုပ်ဟောင်းအင်မရာခန်ကိုဖမ်းဝရမ်းထုတ်တဲ့ကိစ္စနဲ့ပတ်သက်ပြီးသူ့ကိုထောက်ခံနေကြသောပြည်သူများကသူ့အိမ်ရှိမှာသူ့ကိုဖမ်းဖို့လာတဲ့ရဲတွေနဲ့ပဋိပက္ခပြေးကြပြီးအကြီးအကျယ်ဆန္ဒပြမှုတွေဖြစ်တဲ့အတွက်သူ့ကိုဖမ်းဝရမ်းကိုပြန်ရုပ်သိမ်းလိုက်ရတယ်အဲ့ဒါဒီတောင်အာရှနိုင်ငံများရဲ့နိုင်ငံကြီးပဲတောင်အာရှနိုင်ငံဖြစ်တဲ့ဘင်္ဂလားဒေ့ရှ်နိုင်ငံမှာအိန္ဒိယနိုင်ငံမှာပါကစ္စတန်နိုင်ငံမှာသတိလန်နိုင်ငံမှာဖြစ်နေတဲ့နိုင်ငံကြီးပဲပြောချင်တာကနိုင်ငံကြီးခေါင်းဆောင်တွေကရာဇဝတ်ကြောင်းနဲ့အရေးယူမယ်ဆိုရင်လေသူ့ကိုထောက်ခံနေတဲ့ပြည်သူများကိုသူ့ကိုနိုင်ငံကြီးရမတရားဖမ်းဆီးတဲ့ဆိုတဲ့ဟာနဲ့ဖိအားပေးခိုင်းပြီးဆန္ဒပြခိုင်းပြီးလူအုပ်စုနဲ့ကနပြပွဲတွေလုပ်ဖို့အမြဲတမ်းလှုပ်ဆောင်တာမနေ့ကပါကစ္စတန်မှာကိုဖြစ်ထားပြီးသားပြည်သစ်နိုင်ငံမှာဖြစ်တဲ့ကိစ္စကကြတော့ပြည်သစ်သမ္မတမက်ခရွန်ကပြည်စဉ်အသက်ကို62ကနေ64ကြီးတိုးလိုက်တဲ့အခါမှာပြည်သစ်မှာရှိတဲ့ပြည်သူတွေကမကျေနပ်တဲ့အတွေ့ဆန္ဒပြပွဲတွေအကြီးအကျယ်ဖြစ်နေပြီးရုံးရင်းဆန်ကားဖြစ်ပြီးနဲ့မီးလောက်မီးရှို့မှုတွေတောင်ဖြစ်နေတယ်အဲ့ဒါနဲ့ပြည်သစ်ရဲတွေကနှိမ်နှင်းပြီးလူပေါင်းရာနဲ့ချီပြီးတော့ဖမ်းဆီးထားပြီးဒါကတတ်ဒါပြည်သူကသူ့ကိုလှုပ်လို့သူလှုပ်တာပါကစ္စတန်မှာကကြတော့
ပါလီမန်မှာညွပောင်းဖွဲ့ထားတဲ့အချိန်အဲ့ဒီတော့ကဝန်ကြီးချုပ်မဆာအင်မာခန့်ရဲ့ဒီအစိုးရဖွဲ့ကိုညွပောင်းပါတီတွေကသူ့ရဲ့မူဝါဒနဲ့ပတ်သက်ပြီးနှုတ်ထွက်လိုက်တဲ့အခွင့်ပါလီမန်မှာမဲခွဲတဲ့အခါမှာအယုံကြည်မရှိအစိုးမှသူရှုံးသွားတာဖြစ်တဲ့ဝန်ကြီးချုပ်ကနှုတ်ထွက်ပေးလိုက်ရတယ်အဲ့ဒီအချိန်မှာအရင်ဝန်ကြီးချုပ်ဟောင်းရဲ့ညီကပါတီကဝန်ကြီးချုပ်တိုက်လှုပ်နေတယ်အဲ့ဒါနဲ့အဲ့ဒီအင်မာခန့်ကိုသူလက်ရှိဝန်ကြီးချုပ်တွေကရာဇဝတ်ကြောင်းရဒါလက်ပိလက်ယူမှုနဲ့တရားစွဲတယ်ဖြစ်ပါလိမ့်မယ်အဲ့ဒီကိစ္စကိုမနေ့ကသူ့ကိုဖမ်းဝရမ်းထုတ်ပြီးလာဖမ်းတဲ့အခါမှာနိုင်ငံရေးရာသူ့ကိုလုတ်ကျန်တယ်ဆိုပြီးတော့သူထောက်ခံတဲ့သူ့ရဲ့ပါတီဝင်တွေထွက်လာပြီးသူ့ကိုအဖမ်းမခံရဘူးတဲ့တားဆီးနေရကနေရုံးရင်းဆိုင်ခတ်မှုတွေအကြီးကြီးဖြစ်ပြီးသူ့ကိုထုတ်ထားတဲ့ဖမ်းဝရမ်းကိုအစိုးရကပြန်ရုပ်သိမ်းပေးလိုက်ရတယ်။ဒါဒီတောင်အာရှနိုင်ငံကြီးရဲ့နိုင်ငံကြီး။ဒါပေမဲ့ဝမ်းနဲ့စရာကောင်းတာလားဝမ်းသာစရာပဲကောင်းတာလားအမေရိကန်ရဲ့နိုင်ငံကြီးကလည်းတောင်အာရှနိုင်ငံရဲ့နိုင်ငံကြီးနဲ့တူနေပြီ။ပြောချင်တာကအမေရိကန်နိုင်ငံရဲ့တရားစီရင်စနစ်ကအမှန်တကယ်အဲ့လိုပဲပတ်လိုက်နေပြီလား။အဲ့တော့အမေရိကန်နိုင်ငံမှာရှိတဲ့ဆွဲချရှိနေများဟာပါတီကိုယ်စားလှယ်တွေအနေနဲ့ရွေးကောက်ပွဲနဲ့ပြည်သူကရွေးထားတာဖြစ်တဲ့တွေ့ပြောချင်တာကအော်ဂျော်ဂျီယာပြည်နယ်မှာဆိုရင်ဥပမာပြည်နယ်အုပ်ချုပ်ရေးမှူးကရီပါဘလစ်ပါတီကနိုင်ထားပြီမဲ့လေခဏတော့ကဆွဲချရှိနေကြကြတော့ဒီမိုကရက်တစ်တွေကနိုင်ထားတာဒီမိုကရက်တစ်ကဖြစ်နေတာအဲ့လိုချက်တန်ဘဲလန့်စ်ပုံစံပေါ့ဒါကြောင့်နယူးယောက်ပြည်နယ်မှာကြတော့နယူးယောက်ပြည်နယ်ကအခုဆွဲချရှိနေတယ်တမတော်တဲ့ကိုတရားစွဲမဲ့လူကဒီမိုကရက်တီဖြစ်နေတယ်အဲ့တော့ဟိုဘက်ကဒါကိုဆွဲတာပေါ့အဲ့တော့အမေရိကန်နိုင်ငံရဲ့ဒီနိုင်ငံရေးအခင်းချင်းကနေပြီးတော့အခုလိုတရားစီရင်စနစ်တကူကိုဖြစ်လာပြီးနိုင်ငံရေးဖေဂါတွေကိုဖြစ်လာတဲ့အခါမှာကျွန်တော်တို့တသက်မှာတစ်ခါမှမမျှော်မှန်းပေးခဲ့ဘူးတဲ့အမေရိကန်လိုနိုင်ငံမှာတောင်းတောင်းဝါရှနိုင်ငံကြီးများကဲ့သို့အခုလိုရာဇဝတ်ကြအရာအေးအေးယူမှုကိုမိမိရဲ့ပါတီဝင်များကိုခေါ်ထုတ်ပြီးလမ်းပေါ်မှာထွက်ပြီးဆန္ဒပြခိုင်းတာပြောချင်တာက rule of law ကိုနိုင်ငံရေးအရှိန်အဝါနဲ့တားဆီးဖို့စ조사နေတာမျိုးတွေ့နေရတယ်။အမှန်တကယ်သူကျူးလွန်လာတယ်ဆိုရင်ကတော့ကတရားရုံးကိုဆွဲတင်လိုက်လို့ဒီမိုကရက်တစ်ကဆွဲကြရှိနေကပဲတရားဆွဲတင်နေပဲထားအောင်တရားရုံး process မှာဒီမိုကရက်တစ်ဖြစ်တဲ့အတိုင်းဖြစ်ချင်မှဖြစ်မှာပေါ့ပြောချင်တာကဒီမိုကရက်တစ်ကမတရားလုပ်ရင်လေနောက်ဆုံးအယူခံတင်ပြီးဟိုက်ကုတ်တီတက်လို့ရဟိုက်ကုတ်မှာရီပါဘလစ်ကန်တွေအများစုရှိတဲ့တရားသူကြီးချုပ်တွေရှိနေတာပဲဒါပေမဲ့သမ္မတဒေါ်နယ်ထရပ်ဘက်ကအငင်းပေါ်ရတာကအရှုံးနိုင်တဲ့တရားရုံးမှာသမ္မတဒေါ်နယ်ထရပ်ကိုအခုလိုဖမ်းဝရမ်းထုတ်ပြီးတရားရုံးတက်ခိုင်းတာကသမ္မတဒေါ်နယ်ထရပ်တိတ်ခါကိုချပြီးသူ့ကိုထောက်ခံတဲ့နိုင်ငံရေးပြည်သူတွေကိုဂုဏ်သိက္ခာချတဲ့အနေနဲ့ထောက်ခံမှုမရအောင်ဒီတနိုင်ငံကြီးရွေးချယ်ရှိရှိဒီမိုကရက်တွေကလုတ်တယ်ဆိုပြီးဆွဆွဲနေတာပြောချင်တာကသူတို့ပါတီရဲ့သမရလောင်းဖြစ်လာမဲ့လူကိုတရားစွဲတင်နေဆိုတဲ့ကိစ္စဖြစ်လိုက်တာ ਨੇ သူအပြစ်ရှိတာမရှိတာနောက်လောလောဆယ်သူ့ကိုပြည်သူတွေကထောက်ခံမှုကြားသွားအောင်ဟိုဘက်ကဂျိုးဘိုင်ဒန်ကသူသမရလောင်းဖြစ်ပြန်အနိုင်ရအောင်ညစ်ပတ်တယ်ဆိုတဲ့နီး ਨੇ ပြောဆိုနေတာအဲ့တော့အချင်းကအမေရိကန်မှာရှိတဲ့အမေရိကန်ဒီနိုင်ငံရေးသမားတွေကအခုလိုရာဇဝတ်ကြောင်းတွေနဲ့တော့သမရဒေါ်နယ်ထွက်လို့ပြဿနာမရှိတဲ့ခါကြတော့ဒီကိစ္စမပေါ်ခဲ့ဘူးအခုသမရဒေါ်နယ်ထွက်လို့အငင်းပွားပွဲရာ controversial လို့ခေါ်တဲ့အငင်းပွားပွဲရာဇဝတ်ကြောင်းတွေပြဿနာတွေဖြစ်လာတဲ့ခါမှာသမရဒေါ်နယ်ထွက်ကိုယ်တိုင်ကလည်းဒီယူကောက်ပွဲမှာ तू endorsement မော် तू ထောက်ခံထားတဲ့တော်တော်အမှတ်တော်တော်များများ200ကျော်အနိုင်ရထားတာဖြစ်တဲ့အတွက်သမရဒေါ်နယ်ထရပ်ကဒီရီပါဘလစ်ပါတီကိုစီးထားပြီးရီပါဘလစ်ပါတီဟာသမရဒေါ်နယ်ထရပ်သဘောတရားအတိုင်းဖြစ်နေပြီဖြစ်တဲ့အတွက်အဲ့တော့သူ့ရဲ့ပါတီခေါင်းဆောင်ကိုအခုလိုနိုင်ငံရေးရလုပ်တယ်ဆိုပြီးတော့ကာကွယ်ပေးဖို့သမရဒေါ်နယ်ထရပ်ကိုယ်တိုင်လည်းသူတရားစွဲခံရမယ့်ကိစ္စကိုသူသိတယ်ဖြစ်တဲ့အတွက်သူဒီနိုင်ငံရေးဖေဂါအနေနဲ့ပါတီနေရာအခုလိုသမရလောင်းနေရာအနေနဲ့မျက်နှာပုံစွတ်ဖို့အကာအကွယ်ယူထားတယ်ဆိုပြီးဆွဆွဲချက်တွေလည်းရှိနေတယ်ဒါပေမဲ့သမရဒေါ်နယ်ထရပ်ရဲ့ရှင်းနေဟောင်းဖြစ်ခဲ့တဲ့မဆာကိုဟင်ကိုတိုင်သမရဒေါ်နယ်ထရပ်အခုအဲ့ဒီကိစ္စနဲ့ပတ်သက်ပြီး FBI ကိုလိမ်လည်မှုသမရဒေါ်နယ်ထရပ်ကထရန့်တာဝါကိုမော်စကိုမှာ
ဆောက်မဲ့ကိစ္စနဲ့ပတ်သက်ပြီးအပေးယူလုပ်တဲ့အချိန်မှာအဲ့ဒီအချိန်မှာသူဒီသမရဒေါ်နန်ထွန့်ရဲ့ရှင်းနေဖြစ်တဲ့အတွက် FBI ရဲ့စုံစမ်းစစ်ဆေးမှုကိုသူလိမ်လည်ခဲ့တာဖြစ်တဲ့အတွက်သူကိုယ်တိုင်ထောက်သုံးနေကြထားပြီးသားအဲ့တော့အဲ့ဒီလူကအဓိကဥသက်သေးပဲသမရဒေါ်နန်ထွန့်ကသူ့ကိုဒီအမျိုးသမီးကိုအပြာမီးသမီးပေါ့ဒီမျိုးသမီးကိုရွေးကောက်ပွဲ2020 2025ရွေးကောက်ပွဲတော့သမရလောင်သူဖြစ်တဲ့ချိန်ရွေးကောက်ပွဲတုန်းကဒီနှုတ်ပိတ်ကအဲ့ဒီမျိုးသမီးကအတန်ထွက်တော့မယ်ဆွဆွဲတော့မယ်နှုတ်ပိတ်ကပေးတဲ့အနေနဲ့သမရဒေါ်နန်ထွန့်ရဲ့စေခိုင်းချက်အရအဲ့ဒီအမျိုးသမီးနဲ့နောက်တူကိုဒေါ်လာ2သိန်းခွဲပေးခဲ့တယ်ဆိုတဲ့တသက်တရားဝင်ပြောနေတယ်သူပေးခဲ့တယ်အဲ့ဒါကိုသမရဒေါ်နန်ထွန့်ဘက်ကတော့သူ့ကိုရှင်းနေကပေးတာအမျိုးသမီးကိုပေးတာမဟုတ်ဘူးညင်းနေတခါတရားရုံးဘက်ကတော့ဒီတရားစီရင်ဌာနတရားရေးဝန်ကြီးဌာနဘက်ကတော့အဲ့ဒီပေးလိုက်တဲ့ပတ်စံဟာသမရဒေါ်နန်ထွန့်ရဲ့ကိုပိုင်ပတ်စံမဟုတ်ဘဲရွေးပေါက်ရွေးကောက်ပွဲရံမုံငွေထဲကနေပေးလိုက်တာဖြစ်တဲ့အတွက်ရွေးပေါက်ကွဲရံမုံငွေဥပဒေများအရအလွဲသုံးစားလုပ်မှုသည်ရာဇော့ကြောင်းအရ criminal ဖြစ်တဲ့အတွက်သူ့ကိုအဲ့ဒီအတွက်တရားရုံးမှာ indictment လို့ခေါ်တဲ့တရားစွဲတင်မှုလုပ်ဖို့တေချာသလောက်ရှိနေတယ်လို့ပြောတယ်သမရဒေါ်နန်ထွန့်ဘက်ကခုခံပြောဆိုတဲ့လူတွေကဒါမျိုးကိစ္စကိုတရားစွဲတင်မှုအရင်ရှင်းနေကြုတ်တယ်ရှင်းနေတယ်အများကြီးငင်းခဲ့ပဲဒီရှင်းနေကအခုမှထပြောရတဲ့အကြောင်းရင်းသည်ဒီမိုကရက်တစ်ပါတီရဲ့အမာခံလက်ဝဲစွန်းမဆာဂျော့ဆိုရောရဲ့လူရှင်းနေကြုတ်ကတမင်ရွေချက်ရှိနိုင်ငံရေးရွေချက်ရှိလုပ်တယ်ဆိုပြီးတော့ဆွဆွဲနေတာဒါဒီနောက်ဆုံးဖြစ်ပေါ်တိုးတက်မှုပါဘသူမှန်ဤဘသူမှားဤမစ္စနန်စီပလိုစီပြောသလိုပဲ no one is above the law လားတကယ်ပဲနိုင်ငံရေးချက်ရှိရှိလောက်တာလားတကယ်ပဲသမရဒေါ်နန်ထွန့်ကိုယ်တိုင်ကပေးခဲ့သလားဒါမဲ့တေချာတခုကသမရဒေါ်နန်ထွန့်အဝန်းဝိုင်းမှာရှိတဲ့လူတွေအားလုံးဤပါဖောင်းကြနေပြီပြင်းမလို့ဘူးပေါ့သူတယောက်ပဲကြံတော့တာအဲ့တော့ဘယ်လိုဆက်ဖြစ်မလဲဆိုတာကျွန်တော်တို့စောင့်ကြည့်ဖို့ပဲရှိပါတယ်။သမရဒေါ်နန်ထွန့်အကြောင်းကိုကျွန်တော်အမြဲတမ်းတင်ပြပေးနေတာဖြစ်တဲ့အတွက်ဒါကို update သတင်းအနေနဲ့တင်ပြပေးလိုက်ရပါတယ်။ဒါပေမဲ့ထူးစားအံ့ဩဖို့ကောင်းတာကသူကသမရဒေါ်နန်ထွန့်ကနိုင်ငံရေးကိုနိုင်ငံရေးနည်းနဲ့အသုံးချတယ်ပါ။အခုသူတရားစွဲတင်မဲ့ကိစ္စဖြစ်တဲ့ဖြစ်တဲ့သူလှုပ်ဆော်လိုက်ပြီးသူဒီရံမုံငွေရှာလိုက်တာအခုပတ်စံတော်တော်ရပါတယ်လို့ပြောတယ်ဒါတည်းချက်နှစ်ချက်သူ့ကိုသမရပြန်ယူခံပါသူ့ကိုသမရပြန်ပေးမဲပေးပါသူဒီဘိုင်ဒန်နဲ့ဒီမိုကရက်တစ်တွေကတတိယကဘာစစ်ကိုဖန်တီးနေတယ်တတိယကဘာစစ်ကြီးမဖြစ်ဖြစ်အောင်လုပ်နေတယ်အဲ့တော့အမေရိကန်နိုင်ငံနဲ့ကမ္ဘာပြည်သူတွေကိုတတိယကဘာစစ်ကကယ်တင်ဖို့အတွက်သူ့ကိုမဲပေးပြီးသမရဖြစ်ရင်သူဒီတတိယကဘာစစ်မဖြစ်အောင်ပူတင်နဲ့နှိမ့်နိုင်ပေးမယ်ဆိုတဲ့ပုံစံနဲ့မဲဆွဲဖို့တွေမှာပြောနေတာကိုလေစိတ်ဝင်စားဖို့တွေးရတယ်တခါပူတင်ကိုအခု ICC ကနေပြီးတော့တရားစွဲတင်တဲ့ကိစ္စဖမ်းဝရမ်းထုတ်လိုက်တဲ့ကိစ္စနဲ့ပတ်သက်ပြီးအမေရိကန်သမ္မတဂျိုးဘိုင်ဒန်ကိုမေးတဲ့အခါမှာ justify ဒါတရားမျှတမှုကိစ္စတစ်ခုပဲဆိုပြီးတော့မှတ်ချက်ပြီးပြောဆိုသွားတယ်အဲ့တော့ပူတင်ကိုဖမ်းဝရမ်းထုတ်တဲ့အချိန်နဲ့ဂျိုးဘိုင်ဒီသမ္မတဟောင်းဒေါ်နယ်ထရန့်ကိုဖမ်းဝရမ်းထုတ်မယ်ဆိုပြီးတဲ့အချိန်ကတိုက်ဆိုင်နေတာကိုလည်းတွေးရတယ်အဲ့တော့ဒါပေမဲ့တရားရေးဝန်ကြီးဌာနဘက်ကမစ္စတာဂါလန်ပေါ့လက်ရှိတရားရေးဝန်ကြီးကတော့ဥပဒေအထက်မှာဘယ်သူမှမရှိဘူးဥပဒေအကြောင်းအရဒါဥပဒေပညာရှင်တွေကပေါ်ပေါက်တဲ့အမှုတက်တဲ့အချက်လက်များအရလှုပ်ဆောင်တာကိုသူကတော့အပြည့်အဝထောက်ခံတယ်လို့ပြောတယ်ဒါပေမဲ့ကျွန်တော်ပြောသလိုပဲအမေရိကန်နိုင်ငံရဲ့တရားစီရင်စနစ်ကတရားစွဲတင်တဲ့စွဲတင်တဲ့အမှုပေါ့စွဲချအရာရှိကရှင်းနေကြုတ်ပေါ့ရှင်းနေကပြည်နယ်ရှင်းနေကဒီလူတယောက်ကိုနိုင်ငံတော်ဥပဒေဖက်ဒရယ်ဥပဒေအရရုပ်ကောက်ပွဲဥပဒေအရပြစ်မှုထင်ရှားလို့သူကတရားစွဲတင်တာပဲရှိသေးတယ်တရားရုံးမှာရင်ဆိုင်ရအောင်မှာသမ္မတတော်နဲ့တွေ့ထောင်ကြမှာမဟုတ်သေးဘူးဒါပေမဲ့သူတရားရုံးတော့လာဖို့လူတယ်သူသမ္မတတော်နဲ့တွေ့ကတရားရုံးကိုအတက်မခံနိုင်တဲ့အတွက်သူ့ကိုဖမ်းဝရမ်းထုတ်တာထုတ်မယ်လို့ပြောတာတော့တရားရုံးမှာရင်ဆိုင်ရမယ်ဒီချိန်မှာသမ္မတတော်နဲ့ထွက်ဘက်ကရှေ့နေရှေ့ရက်တွေနဲ့ရင်ဆိုင်လို့ရတယ်အဲ့တော့
ဒီဘက်ကတော့တက်စီနှစ်ယောက်ရထားပြီသားပတ်စံကိုတိုင်ပြီးခဲ့တယ်သမရအေဒီချင်ကသမရဒေါ်နန်ထွန်းရဲ့ရှင့်နေမဆာကိုဟင်ကိုတိုင်ပြီးပါတယ်ဆိုတာပြောထားပြီသားနောက်ပြီးတော့ကန်ကန်ရှင်ဖြစ်တဲ့အမျိုးသမီးကိုတိုင်ကလည်းသူပတ်စံကိုရတယ်ဆိုတာပြောထားပြီသားဒါပေမဲ့သမရဒေါ်နန်ထွန်းဘက်ကတော့အဲ့ဒါကိုခုခံတာကပေးတယ်ဒါပေမဲ့အမျိုးသမီးကိုပေးတာမဟုတ်ဘူးအမျိုးသမီးနဲ့သူနဲ့လည်းဘာမှမပတ်သက်ထားဘူးပတ်သက်မှုကလည်းလွန်ခဲ့တဲ့10နှစ်ကဖြစ်တာလားပြောချင်တာကဗျာဒီအပြာမေပေါ့အပြာမင်းသမီးပေါ့ဒီအပြာမင်းသမီးနဲ့သူနဲ့ပတ်သက်ထားတာအဲ့ဒါကိုအပြာမင်းသမီးကယူကောက်ပွဲမှာသူသမရလောင်ဖြစ်တဲ့ချိန်2015တုန်းကပေါ်မယ်လို့လို့တဲ့ချိန်မှာနှုတ်ပိတ်ကပေးလိုက်တာအေးဒီဇာလမ်းမေအဲ့တော့သမရတော်တဲ့ဘက်ကဟိုဘက်ကရတဲ့လူကလည်းရတယ်ဂျားကန်ပေးတယ်သူရှိနေကိုဟင်ကလည်းပေးတယ်လို့အဲ့ဒီကနေတော့ကဒီတက်သေးထွက်ထားပြီးဖြစ်တဲ့အတွေ့သူဒီမငင်းဘူးပေးတယ်ဒါဒီ legal fee ရှင်းနေကအဖြစ်သူ့ရဲ့ရှင်းနေကိုဟင်ကိုပဲပေးတာအမျိုးသမီးကိုသူမပေးခိုင်းဘူးဆိုပြောင်းငင်းနေတယ်အဲ့ဒါနဲ့ပတ်သက်ပြီးကိုဟင်ကိုသတင်းမီဒီယာတွေကအင်တာဗျူးတဲ့အချိန်မှာကိုဟင်ကဒီအမှုပြီးမှသူရှင်းပြမယ်အခုက तू တက်တည်ထွက်တာပြီး तू ပြောခွင့်မရှိဘူးတရားရုံးကသူ့အကူဆက်လုပ်လိမ့်မယ်အဲ့တော့အမေရိကန်နိုင်ငံရဲ့တရားစီရင်စနစ်အရမြန်မာနိုင်ငံနဲ့မတူတာကိုကျွန်တော်ကရှင်းပြချင်တယ်လူတယောက်ကကိုယ့်ကိုစွတ်စွဲတယ်ဥသမရဒေါ်နယ်ထရန့်ကိုစွတ်စွဲတာဒါစွတ်စွဲချက်ပဲ allegation ပဲရှိသေးတာဟိုဘက်ကတက်သေးပြောလဲဒါစွတ်စွဲတာပဲအမေရိကန်နိုင်ငံရဲ့အဖွဲ့အစည်းပုံအခြေခံဥပဒေအရလူတိုင်းဒီဥပဒေအရှိမဒန်းတူဖြစ်တဲ့အတွက်သမရဒေါ်နယ်ထရန့်မှာခုခံခွင့်အပြည့်ရှိတယ်ဥမာပါဝါလည်းရှိတယ်အာဏာလည်းရှိတယ်သူမှာပတ်စံလည်းရှိတယ်ရှေ့နေလည်းရှိတယ်သူအချက်လက်တွေနဲ့ပြန်လဲခုခံခြေပပြီးတရားရုံးကဒီနှစ်ဖက်တက်သေးများကိုစစ်ဆေးပြီးမှတရားသူကြီးတွေရဲ့စင်ကြုံတရားနဲ့အမိန့်ကိုဆုံးဖြတ်မှာဘယ်တရားသူကြီးရမှာနိုင်ငံရေး bias ပါပြီးဗက်လိုက်ပြီးမဆုံးဖြတ်ရဲဘူး။ဘာဖြစ်လို့လဲ။အဲ့ဒါပြီးသွားရင် high court ကအထက်တရားသူကိုယူခံပြီးနောက်ဆုံး high court တိတက်လို့ရတယ်။အဲ့တော့အုပ်လက်ရှိနေတာမှလည်း high court မှလည်းသမရဒေါ်နယ်ထရန့်ကိုယ်တိုင်ခန့်ထားတဲ့ရှေ့နေချုပ်၃ယောက်အပါအဝင် high court မှရှိတဲ့၉ယောက်ထဲမှာဟိုဘက်က၆မဲ၃မဲရှိနေတာ Republican ဘက်ကအများစုဖြစ်နေတာ။သမရဒေါ်နယ်ထရန့်ဒီဘယ်လိုမှမတရားလုပ်ခံမှုအနေထားမရှိဘူး။ဒါမဲ့ဒါကတရားရေးဖြစ်စဉ်။ပြောချင်တာကအမေရိကန်နိုင်ငံတရားစီရင်စနစ်မှာဘသူကိုမှမတရားဆော့ဆွဲလို့မရဘူးအမှုတိုင်းပေါ်ရင်ပေါ်တဲ့အတိုင်းသွားမှာဗာတရားဥပဒေရရှိတာဒါပေမဲ့နိုင်ငံရေးရတရားမဆွဲရင်အောင်ဖိအားပေးတဲ့အနေနဲ့သမ္မတဒေါ်နယ်ထရန့်ကိုတောင်အာရှနိုင်ငံရေးလို့ဆိုလို့ပေါ့တောင်အာရှနိုင်ငံတွေအိန္ဒိယတို့ဘင်္ဂလားဒေ့ရှ်တို့ပါကစ္စတန်တို့လို့ဆိုလို့မျိုးဘရာဇီးမှလည်းလုပ်ထားတဲ့အတိုင်းမျိုးနော်အဲ့တော့လို့ဆိုလို့မျိုးသူ့ကိုထောက်ခံတဲ့ထောက်ခံသူတွေနဲ့လာပြီးတော့ဆန္ဒပြပိုင်ပြီးတော့အချင်းချက်လုပ်ပြီးတော့နိုင်ငံရေးပြဿနာအဓိကရုပ်ပဲဆိုတာဖန်တီးမယ်ဆိုရင်တော့ဒါသက်ဆိုင်ရာဒီမိုကရက်တစ်အစိုးရကစဉ်းစားစရာတော့ရှိတယ်အဲ့ဒါနီးကိုသမ္မတဒေါ်နယ်ထရန့်ကသုံးနေတာအဲ့ဒါနဲ့ပတ်သက်ပြီးသမ္မတဒေါ်နယ်ထရန့်ကပြည်သူတွေလာပြီးတော့အမှန်တရားအတွက်ဆန္ဒပြပါတိုက်ပြည်ကိုကယ်တင်ပါလို့မနေ့ကရေးလိုက်တဲ့သူ့ရဲ့ဒီ Facebook ပေါ့နော်သူ့ရဲ့ဒီကိုပိုင်ဒီဖင်ထားတဲ့မီဒီယာကတက်ရေးလိုက်တာကိုပတ်သက်ပြီးဒုတိယသမ္မတမိုက်ပက်ကိုမေးတဲ့အချိန်မှာဒုတိယသမ္မတမိုက်ပက်ကဖြေသွားတဲ့စကားတွေအလွန်အမတန်လှတယ်။အမေရိကန်နိုင်ငံမှာလူတိုင်းလွတ်လပ်စွာစုယုံဆန္ဒပြပိုင်권ရှိတယ်။ငြင်းချမ်းစွာဆန္ဒပြပိုင်권ရှိတယ်။အဲ့ဒီအတွက်သမ္မတဒေါ်နယ်ထရန့်လှုပ်ဆော်တာမမှားဘူးတဲ့။အဲ့တော့ဒါဒီအခုရှေ့လာတော့မယ့်အမေရိကန်နိုင်ငံရေးရဲ့အလောအမဒံထူကြတဲ့ကိစ္စရက်တွေပါအဲ့တော့ဘာဖြစ်မလဲကျွန်တော်လည်းမသိပါဘူးကျွန်တော်လည်းမသိပါဘူးအဲ့တော့နိုင်ငံရွေချက်ပဲပါသလားအမေရိကန်နိုင်ငံတရားစီရင်စနစ်ပဲတကယ်လားသမ္မတဒေါ်နယ်ထရန့်ကိုအဲ့ဒီလူကတကယ်ရောဖမ်းမှာလားကျွန်တော်ကတော့ပြောဆိုအမှုလေးမှုရှိတယ်အဲ့ဒီတရားရုံးကအရင်စမှာလားတခြားတရားအဆောင်မှာတယောက်သူတို့ကတရားစွဲတင်မဲ့အစွဲချအရာရှိတွေကတယောက်ချောင်းနေတာကျွန်တော်တို့အရက်စကားပြောရင်အာမဆွဲသေးဘူးငါဆွဲရင်ငါဒုက္ခရောက်မှာဟိုကအရင်အာနာကြီးတာပါဝါရှိတယ်ဘာလို့လက်ရှိပါတီကလည်းသူ့ကိုထောက်ခံထားတယ်ပါတီကောင်းဆောင်လည်းပြောတော့အဲ့တော့ဟိုဘက်တရားရုံးဆွဲမှာသူဆွဲပြီးဆိုမှငါလိုက်ဆွဲရင်နည်းနည်းတက်တာမယ်အဲ့တော့အဲ့ဒီတရားရုံး၄ခုကချောင်းနေတယ်ဘယ်သူအရင်စမလဲအဲ့ဒါကိုသမရဒေါ်နန်ထရန့်ကအဲ့ဒီကနေတော့ကနယူးယောက်တရားရုံးကသူ့ကိုဖမ်းတော့မယ်ဆိုပြီးသူ့အတူထုတ်တက်ရည်တာသူဘေးကသတင်းရလဲဆိုတော့တဲ့အဲ့ဒီရုံးကနေပေါက်ကြားလာတော့ဖျဲသည်သတင်းရသူတို့ဘက်ကဆွဆွဲတဲ့လူတွေကဘလောက်ထိတောင်ပြောနေကြလဲဆိုရင်အဲ့ဒီရုံးမှာရှိတဲ့ဝန်ထမ်း60ရာခိုင်နှုန်းကသမ္မတဒေါ်နန်ထရန့်ကိုတရားစွဲတင်ဖို့သဘောမတူဘူးတဲ့40ရာခိုင်နှုန်းကပဲသဘောတူတာဖြစ်တဲ့အတွက်ဒ
ီမိုကရက်တစ်တွေကဇွတ်လုံနေတယ်ဆိုပြီးတော့စွတ်စွဲနေတယ်ဒါဒီတကဘာလုံးမှာစိတ်ဝင်စားနေကြတော့ကဘာကျော်တည်နောက်တော့ထဲသဘောပါသူပြောသလိုပဲတတိယကဘာစစ်ဖြစ်အောင်ဂျိုးဘိုင်ဒန်ကလုံနေတာလားပူတင်ကလုံနေတာလားအဲ့တော့သမ္မတဒေါ်နယ်ထရပ်ပြောကျင်တဲ့သဘောတရားဒီတတိယကဘာစစ်ဂျိုးဘိုင်ဒန်လက်ထက်မှာဖြစ်မယ်လို့ယူဆရင်အာနာရှေပူတင်ကိုလှုပ်တာကိုလက်မခံတဲ့အတွက်ဂျိုးဘိုင်ဒန်တို့ကရင်ဆိုင်နေတာကိုသူကမှားတယ်ဆိုလို့ပြောပြီးသူလက်ထက်မှာတတိယကဘာစစ်မဖြစ်အောင်သူကာကွယ်မယ်ဆိုရင်ပူတင်ကိုသူကညှိနှိုင်းပြီးပူတင်လှုပ်တာကိုသူကသဘောတူမဲ့သဘောမျိုးပြောချင်တာကပူတင်ကယူကရိန်းကိုသိမ်းလိုက်မဲ့ကိစ္စကိုယူကရိန်းကိုဖိအားပေးပြီးနော်ယူကရိန်းကိုဖိအားပေးပြီးခရိုင်းမီးယားကိုရုရှားကိုပေးလိုက်ဦးပူတင်လိုချင်တဲ့အဲ့ဒီလေးပြည်နယ်ကိုမပေးလိုက်ဆိုပြီးတော့ဖိအားပေးပြီးတတိယကဘာစစ်ကိုရှောင်ရှားဖို့အတွက်ပူတင်နဲ့ထိတ်တိုင်မတွေ့ဖို့သူကညှိနှိုင်းပေးမယ်ဆိုတဲ့သဘောမျိုးသူဒီသူ့ပြည်သူနိုင်ငံသားတွေကိုမဲဆွဲနေတာအဲ့လိုမျိုးသူလှုပ်လိုက်မယ်ဂျားဝင်လိုက်တယ်ဆိုရင်အမေရိကန်ပြည်အမေရိကန်ကလည်းယူကရိန်းကိုလူဘီလီယံ100လောက်ရှိပြီးပေးနေတာပတ်စံလည်းပေးစရာမလိုပတ်စံမကုန်ဘူးပေါ့ဗျအဲ့ဒီအတွက်အမေရိကန်ပြည်သူတွေရဲ့ပတ်စံတွေကိုလည်းဆေးဖြစ်မယ်ဆိုတဲ့သဘောမျိုးနဲ့သူရဲ့ကောင်းဖြစ်တဲ့ပုံစံပြောနေတာအဲကြောင့်ကျွန်တော်တို့ဒီနေရာမှာဘာကိုဘူသူဒရလဲဆိုရင်နိုင်ငံတကာကကျွန်တော်တို့နိုင်ငံများကိုကူညီဖို့ဆိုတာသူတို့ရဲ့အကျိုးစီးပွားနဲ့ဆိုင်တယ်သူတို့နိုင်ငံမှာတက်နေတဲ့ခေါင်းဆောင်နဲ့ဆိုင်တယ်အမေရိကန်နဲ့ဆိုင်တာမဟုတ်ဘူးအဲ့ဒါကိုကျွန်တော်တို့မြန်မာနိုင်ငံမှာရှိတဲ့နိုင်ငံသူနိုင်ငံသားများကိုကိုယ်ပဲပြမြင်စေခြင်းနဲ့အမေရိကန်နိုင်ငံတော့မှန်တယ်အမေရိကန်မှာတက်တဲ့သမရဟာဘယ်ဘက်ယက်တည်တယ်လဲဆိုပါမှုတည်တယ်ဒီနေ့သာဂျိုးဘိုင်ဒန်ရှုံးခဲ့ပြီးအမေရိကန်သမရဒီမဆာဒေါ်နယ်ထရန့်ကသမ္မတဖြစ်နေခဲ့ရင်ပြောချင်တာ2020ရွေးကောက်ပွဲမှာသမ္မတဒေါ်နယ်ထရန့်နိုင်ခဲ့ရင်ပူတင်ကဝင်သိမ်းတဲ့ကိစ္စမှာအမေရိကန်ကယူကရိန်းကိုအခုလိုလက်နက်ထောက်ပံ့ပေးဖို့အကြောင်းမရှိဘူးပူတင်နဲ့သူပလင်းတူဘူးဆိုလို့ပြီးတော့လုလိုက်ဖို့များတယ်ဘာဖြစ်လို့လဲသူတတိယကဘာစစ်ကိုမသွားခြင်းဘူးလို့သူပြောတယ်ယူကရိန်းကိုပတ်စံနေတဲ့လောက်အများကြီးပေးနေတာကိုသူမပေးခြင်းဘူးလို့ပြောတယ်ပူတင်နဲ့ပြည်လဲပြီးကဘာကြီးကိုညှိပြီးသွားမယ်ဆိုတဲ့ပုံစံသွားတာဒါကြောင့်အမေရိကန်နိုင်ငံရဲ့ဒီ double standard ဖြစ်နေတယ်လို့လူတွေတစ်ချိန်လုံးပြောနေတဲ့ကစားအမေရိကန်နိုင်ငံရဲ့နိုင်ငံရေးကိုသေချာရှင်းရှင်းလင်းလင်းသိကြဖို့လိုအပ်တယ်အဲ့တော့အမေရိကန်နိုင်ငံကတချို့ကိစ္စမှာ double standard ဖြစ်နေတာဆိုတာအမေရိကန်နိုင်ငံမှာတက်လာတဲ့အစိုးရတွေရဲ့သဘောထားနဲ့ဆိုင်တယ်ပါတီသဘောထားအပြင်ဦးသမရဒေါ်နယ်ထရပ်ကိစ္စကကြတော့အမေရိကန်မနိုင်ငံမှာရှိတဲ့ဒီ Republican Party ရဲ့သဘောထားတော့မဟုတ်တော့ဘူး Republican Party တွေကစိတ်လိုလားတဲ့လူတွေသမရဒေါ်နယ်ထရန့်ရဲ့ပုတ်ကူရေးသဘောထားနဲ့ဆိုင်နေတာအရင်သမရဂျော့ဘူးစ်တို့ဆိုရင်တိုက်ပါဒါပေမဲ့အခုကဂျော့ဘူးစ်မဟုတ်တော့ဘူးဒါကြောင့်အမေရိကန်အရင်ကသမရဟောင်းဂျော့ဘူးစ်တို့အစားသမရဒေါ်နယ်ထရန့်ကိုစိတ်ပြက်နေတာသမရဒေါ်နယ်ထရန့်ရဲ့သူဦးသီးသောပုတ်ကလိကခန်းစားခြင်းနဲ့ပဲဆိုင်နေတာကြိုးကျင်တာသူရဲ့ယက်တီချက်တွေနဲ့ပဲဆိုင်နေတာဒါကြောင့်ကျွန်တော်တို့ကဘာမှာအပြောင်းလဲဆိုတာဒါကြောင့်အမေရိကန်သမရရဲ့အပြောင်းလဲဟာကဘာကြီးနဲ့ဆိုင်နေသမရဒေါ်နယ်ထရန့်လက်ထက်မှာတုန်းကနေတိုးကိုလည်းသူကမဆက်ဆံတော့ဘူးနေတိုးစည်းဝေးတွေမှာသူဒီစိတ်ဆိုးမဆိုးနဲ့အားလုံးဖမ်းမိပါပါအဲ့ဒီချိုကမက်ခရွန်ရဲ့မာကယ်ရဲ့ဝူဒီအဲဂျာမနီဝန်ကြီးမာကယ်ရဲ့ကနေဒါဝန်ကြီးထရူဒိုရဲ့သူ့ကိုဝိုင်းပြောကြတယ်အဲ့ဒီချက်ကျွန်တော်ထင်တယ်လန်ဒန်မှာလုပ်တဲ့နေတိုးစည်းဝေးတခုမှာနောက်တော့သူ့ကိုဝိုင်းပြောတာသူခေါက်ခါပြီးတော့နေတိုးစည်းဝေးတောင်မပြီးသေးဘူးသူပြန်ထပြန်သွားတယ်စတိတ်မန့်တော့အဲ့တော့မထုတ်နိုင်ဘူးဟော sorry G7 စည်းဝေးမှာအဲ့တော့သူ့လက်ထက်တုန်းကသူကနေတိုးကိုလည်းလက်မခံဘူး G7 ကိုလည်းလက်မခံဘူးသူ့လက်ထက်တုန်းကအာဏာရှင်ဖြစ်တဲ့ပူတင်နဲ့ပြည်လဲအောင်သူနေတာပူတင်ကကမ္ဘာခေါင်းဆောင်လို့သူပြောခဲ့တာဒီနေ့ကျွန်တော်တို့နိုင်ငံရဲ့အာဏာရှင်ဦးမင်းအောင်လှိုင်ပူတင်ကိုကမ္ဘာခေါင်းဆောင်လို့ပြောသလိုသမ္မတဒေါ်နယ်ထရန့်လည်းအဲ့ဒီအချိန်ကပြောခဲ့တာဒါကြောင့်ဒီသမ္မတဒေါ်နယ်ထရန့်လက်ထက်မှာရိန်ဂျာကိစ္စဖြစ်တဲ့အချိန်မှာဒီတိတိယောက်မလုပ်ပေးနိုင်ခဲ့ဘူးသမ္မတဒေါ်နယ်ထရန့်လက်ထက်မှာရီချင်ကဒုတိယသမ္မတမိုက်ပန့်စ်ကအာဆီယံအစည်းအဝေးတစ်ခုမှာဒေါ်ဆန်းစုကြည်နဲ့တွေ့ခဲ့တာတော့ရှိတယ်။ဒါပေမဲ့ရီချင်ကဒေါ်ဆန်းစုကြည်လည်းညင်းခဲ့တယ်။သူလည်းတိတိယောက်မလုပ်ပေးခဲ့ဘူး။ပြောချင်တာကအမေရိကန်နိုင်ငံရဲ့နိုင်ငံခြားရေး policy ကသက်သက်အဲနိုင်ငံမှာရှိတဲ့ခေါင်းဆောင်တွေသမ္မတကိုယ်တိုင်ကမလှုပ်ရင်ကျန်တဲ့လူကလှုပ်လို့မှမရတာ။အဲ့တော့အဲ့ဒါကိုဖဖတိတိလုပ်ပေးလို့ပဲရတယ်။အဲ့တော့အခုအနေထားကလည်းဒီအနေထားပါပဲ။
အဲ့တော့သမရဂျိုးဘိုင်ဒန်ကြောက်တာအခုနေတိုးတွေနဲ့ကမ္ဘာနိုင်ငံပေါင်း90ကယူကရိန်းဘက်ကဝိုင်းလုပ်ပေးနေတာသမရဂျိုးဘိုင်ဒန်မဟုတ်ပဲသမရဒေါ်နန်ထရန့်တာဖြစ်ခဲ့ရင်အပြောင်းလဲတစ်ခုဖြစ်သွားနိုင်တယ်အခုကလေးယူကရိန်းလဲဒီတင်ကားတွေအခုဆိုရင်လိမ်ပြန်နေတော့ထပ်ရဖို့မရှိဘူးအခုလဲသမရဂျိုးဘိုင်ဒန်ကယူကရိန်းကိုပတ်စံတွေအများကြီးပေးနေတယ်ဆိုပြီးတော့ Republican Party ကစတင်ပြီးတော့အတန်တွေထွက်နေပြီအောက်လွတ်တော်မှာစုံစမ်းစစ်ဆေးမှုတွေစနေပြီဒိုနီလကောက်မဲ့ Republican Party ကအာဖဂန်ကနေပြီးတော့သမရဂျိုးဘိုင်ဒန်ကနှုတ်ထွက်တဲ့ကိစ္စနဲ့ပတ်သက်ပြီးစုံစမ်းစစ်ဆေးမှုတွေလည်းလုပ်နေပြီအဲ့ဒါကနိုင်ငံရေးရွေးချယ်ပေါ့ဒါကြောင့်အဲ့လိုမျိုးနိုင်ငံရေးအခင်းကျင်းတွေကမ္ဘာအခင်းကျင်းတွေကဂျာကနေ NUG အစိုးရကလှုပ်ရှားပြီးတော့သွားသွားလေအခုလိုမျိုးဒီနေဦးဒေါ်လာရေးကိုဦးဆောင်နေရတာကိုလည်းမိမောင်းထိုးတင်ပြပေးလိုက်ရပါတယ်အဲ့တော့ဒါဒီဒီနေ့ကြုံတွေ့နေရတဲ့ဒါအမေရိကန်နိုင်ငံရဲ့သတင်းတပုတ်ကိုလည်းဒီ currently ဖြစ်နေတဲ့သတင်းတပုတ်ကိုလည်းတင်ပြပေးလိုက်ရပါတယ်ပြီးတော့ခဏတော့ကျွန်တော်ပြောသလိုပဲ Pfizer ဒီအနေနဲ့ဒီတနိုင်ငံလုံးမှာတကယ်ဒုက္ခရောက်နေတဲ့လူတွေအများကြီးရှိပါတယ်ဘာကြောက်ပဲရောက်ပါရောက်တဲ့လူကရောက်သွားပြီလူသားချင်းစာနာမှုအကူအညီဆိုတာနိုင်ငံရေးပေါ်ကမပါဘူးဘာကြောက်ပဲရောက်ဘသူကြောက်ပဲရောက်သူတို့ဒီအတ္တိဒုက္ခရောက်နေတာအမှန်ပဲအဲ့တော့အဲ့ဒီအဲ့တော့နိုင်ငံရေးပေါ်ကမပါဘူးဖြစ်တဲ့အတွက်အဲ့ဒီလူသားချင်းစာနာနေတဲ့ဒီစစ်ပီးရှောင်တွေဒီအမှန်တကယ်ဒုက္ခရောက်နေတဲ့နိုင်ငံသူနိုင်ငံသားများကိုအယောင်မဆိုးပဲအကူအညီပေးလို့ရပါတယ်။အကူအညီပေးကြဖို့လေကျွန်တော်စစောကတင်ပြခဲ့တော့ညီကိုများအားလုံးကိုတကဘာလုံးမှာရှိတဲ့ညီကိုများအားလုံးကိုလေလှုပ်ဆော်ပေးလိုက်ရပါတယ်။အားလုံးမင်္ဂလာပါ။ကျေးဇူးများကြီးတင်ပါတယ်။